ท่องในเทศน์คู่นี้เอาดูว่าล่าเย่ไม่ใช่เสียไม่ใช่เสียนายไม่ได้เนี่ยเชื่อว่าเนาะดีดีวินิจฉัยเราต้องจับมาดูจ้ะจะดูบนนี้ว่าเป็นวิจารณ์ดีอันนี้ก็โลกผิดเลยโลกอันนี้ก็ดีผิดเลยดีเนี่ยโลกอะไรพี่ดีอะไรเลยที่เอาเทศมาพิจารณาโลกอะไรเลยไอ้ที่ดีอะไรที่มาพิจารณาเนี่ยคือเอวอะไรไอ้เมลูเลยเว้ยโลกอะไรดีกว่าคือเอวอะไรดีอะไรเว้ยเราพอกูบอกนะเออลูกเดียวแท้ที่มาพิจารณาพิจารณาเนี่ยอันที่อาจจะช้าลูกอาจจะช้าตัวเองนะอันที่อาจจะลูกลูกไปลูกพิจารณาเนี่ยลูกก็เลยไปลูกลูกไปรออันที่พิจารณาเนี่ยเราไปดูแม่สาวเนี่ยนะที่เราเนาะใช่ไหมดูแม่สาวที่เราเนี่ยนะที่เราเนี่ยเราจะเอาไปพิจารณาดูเอราวดีการ์เรสเอาหูโมเรชิกาโร่ดิชาตัวบาสก็เรียกว่าคนนั้นดิชาตัวบาสเรียกนะแต่แค่ไหนก็ไม่รู้นะแต่คู่ท้าวชาบินนั่นแหละคู่พี่ดาหรือตัวที่เป็นเราเนาะแต่ท้าวชาบินคือตัวดิชาเลยเว้ยแต่เราดูว่าเราพี่ดาพอคู่กันเนาะใช่ไหมท้าวชาบินจะคู่ชีวิตพี่ดาไอ้ท้าวท่าเดียบมาเลยสุดยอดเลิกก่อนเลิกกูท้าวท่าบินนะดีอ่ะจริงเลยแต่ข้าเลิกจะเราพอรู้สิครับเลิกกันเลยดีอยู่ท้าวท่าบินนะเลิกกันเลยจริงเลยไอ้ที่กูจะท้าวท่าบินที่ทำเนาะไอ้ท้าวท่าบินที่ทำที่เนี่ยไอ้ที่ทำไอ้ที่ยาวทำไมก็รู้คนต้องไปจัดโอปาทางเป็นคนละคนเนาะไปจัดโอปาเราบริษัทโนบะบริษัทโนบะสุดมาหาเรื่องนู้นนี่อาจจะพูดคุยชาวทวีปมาเนาะไอ้ที่คุยชาวทวีปชาวทวีปเนี่ยนะฮะอาจจะว่าพี่พี่ไม่ใช่แล้วคุณอาจจะคุยไปก่อนเนาะพี่เย่เลวเลยจะไปบอกเนาะไอ้เจ้าเราเลยลุมาเลยเว้ยเลวดีอะไรสิครับนะโยโย่เลยสกับโย่เราเลยเลวเลยเนาะเราดูคู่คนเล่นเนี่ยก้าวหน้าขึ้นมาก้าวหน้าขึ้นเราได้ตาเลยเลวเลยเลยย่อหอมเนาะแล้วเราดูคู่เมียถ่านี่ทางคนเล่นหามาลูลาเร่นี่ทำเป็นลูลาเร่นี่ทำเป็นชูชาราเลยเลยเลวไปหมดเนาะบอดี้อะเลวก้ากายาวสีเป็นโอลูย่อหอมเนาะกายาวสีเป็นโอลูสามาแต่นี่กายาได้วสีได้เป็นโอได้เลวตาทีนี้มาพิองผ่านแล้วยูทูบเนี่ยเราพยายามชาร์เลยไหมพิโอได้หมดพระเจ้าพิโอได้เลยหรือชาวพิโอได้หมดพระเจ้าพิโอได้เลยหรือชาวหนีได้หมดพระเจ้าหนีได้เลยหรืออะไรชาวก็เนาะแต่เกิดว่าดูชาร์ก็รู้พิโอชาร์ได้สักทีมันจะเอาพิโอชาร์ที่ก็เนาะพิโอชาร์ได้เลยทีนี้เราไม่ได้ชาร์เลยเออเช่นมันพี่เอาพี่อะไรพี่อะไรนี่อะไรเจ้าเด็กแล้วพี่เขาขายอะไรดูพี่ขายอะไรดูนี่ขายอะไรดูอะมันหาจริงใช่ไหมครับมันขายเนี่ยขายจ้าโรตัวเล็กพี่อะไรโรตัวใหญ่พี่อะไรตัวเล็กน้าป่าเลยแต่เด็กพี่อะไรจ้าใช่ไหมจ้าเราดูที่ว่าเออพี่บัวเลยไอ้เด็กพี่บัวขายอะไรดูอะเออเมื่อนานี้ทางกูเลยฮะมาชูบีนะครับไม่รู้นะเนี่ยกูจะชูท่าอะไรกูเนี่ยเออไอ้ลูกชูบีอะไรกูดูมันขนาดไหนถ้าในนี้ก็เดี๋ยวตัวเลยเว้ยตัวเบี้ยวบิวนี่เนี่ยอะไรมันขนาดไหนเอาชูบีอะไรกูตัวเลยเบี้ยวบิวชูบีอะไรกูเนาะใช่ครับไอ้ลูกชูบีอะไรตัวนี้บิวเบี้ยวบิวนี่เนี่ยกูกูได้แค่ได้แค่เดี๋ยวเบี้ยวจะว่าเนาะใช่ครับไอ้ลูกจะบอกลูกว่าข้างในลูกก็พยายามดูพยายามได้แค่ไหนเนาะไอ้ลูกได้แค่ไหนก็จะรอตัวกูซาลูลากูก็ดูซาลูลาอย่างหาเราพี่ก่อนเนา
တော့ပြန်လာဖြစ်ပြီဆိုရင်တော့ဘယ်လိုစားလဲလို့တောင်းမှာပြောမနေနဲ့တော့ငြိမ်းနိုင်တော့ဘူးเนาะຢາລີເຈລີຢາລີເຈລີອະດິຍະຫົວບໍ່ຍາທີ່ແດກະຈະລູກລောက်ກະຢາປະຕິບັດການທີ່ເດີ້ນີ້ຊັ້ນຍາແລະພິດໍລະໂອ້ເອີດີດີຜູ້ຊ້ານາຍີ້ໂກດູວ່າບໍ່ລູລາດູໂບດາລາວຍາຜິດແດ່ໄປແດ່ສາບໍ່ເນາະບໍ່ລູລາເນາະດາຍີ້ຫາດີໂບດີຜູ້ຊ້ານາຍີ້ບໍ່ຜິດອອກບໍ່ລູລောက်ດູດູດາບໍ່ຜິດດາບໍ່ເນາະດູບໍ່ຊ້ານາເນາະແລ້ວพอดับหมดเนาะนี่หมดไปแล้วเดี๋ยวสักหน่อยอู้มีไปเลยป่าวอู้เนาะนี่ไปแล้วโอเคเออหลัวดาเดี๋ยวไม่สินเนาะดาตูชามาไม่ยินชานาด้วยชามาเนาะတကယ်တော့ဘာသူဆိုလို့လို့ပါပဲသူသာမဟုတ်ပါဘူးလောကကြီးငြင်းငြင်းချမ်းချမ်းတော့နေရှင်ဆုံးတယ်ဖြစ်မှာပါတော့သူရတကယ်လူလာတော့ရအောင်ပြောပါလို့ရှိတယ်ငြင်းချမ်းတာပဲဖြစ်ပါတော့နော်အဲ့လိုဆိုတော့မငြင်းချမ်းတာကြီးကိုတွေ့နေရတဲ့ခါကျဘာကြောင့်လဲတာမငြင်းချမ်းတာလဲလို့ဆိုတာဟာသူပါလို့ပဲပြဿနာဖြစ်တာပါတော့ပြဿနာဖြစ်တယ်ဆိုတာသာမန်ပြဿနာဖြစ်တယ်လို့တော့လည်းပြဿနာလေဘာဒီတင်လို့ပြစ်ဆိုတာနေလိုက်တာပေါ့နော်မှန်ပါအဲတာဝန်သိတဲ့သူအနေနဲ့ကတော့ပြဿနာတော့နေတယ်ဒီပြဿနာမငြိမ်းရင်တော့ဘယ်လိုမှသာပြီးဖြစ်နေတယ်ကမသိဘူးဘယ်တော့ဆုံးမယ်လို့ပြောလည်းပဲမသိနိုင်အောင်ဖြစ်နေတယ်ပေါ့နော်မှန်ပါအဲဘယ်တော့ဆုံးမှာပဲသာမသိနိုင်အောင်ဖြစ်နေတယ်နော်ဒါပဲလို့ရပါလို့ပေါ့နော်ဒါကိုဖြေရှားတင်နေသူတို့ဖြေရှားတာပေါ့ဗျာနော်သူများတွေလက်တွေ့ကျင့်သုံးနေကြတဲ့အဖြစ်ကြတာပေါ့နော်လက်တွေ့ကျင့်သုံးနေကြတဲ့ဟာတွေကကြီးအောင်ပြန်တော့ဥပမာလိုလက်တွေ့ကျင့်သုံးကြတာဘယ်လိုလဲလို့ကျင်အဲသူကကိုယ်မုန်းကြည့်တယ်ဆိုတာလို့မုန်းကြည့်တဲ့သူကိုကြောက်နေပြီးတော့ဒါကြည့်ကြည့်ကြတယ်ဝေကံပြီးတော့ပေါ့နော်အဲအဲ့လိုမျိုးလေးနဲ့နေလိုက်ကြည့်တယ်သူကကိုယ်မုန်းကြည့်နေပြီးတော့ကြောက်ကြည့်ကြည့်ကြလိုက်အဲဒူအလက်ပြပြီးတော့နေချာပြီးတာပြန်ချစ်ရပါပေါ့နော်အဲလို့ဆိုတော့လည်းပဲဒါတော့အဲမုန်တီးတာပျောက်သွားတာပေါ့နော်အဲလိုပဲမငြိချမ်းတာတော့လျော့ပါတော့သွားတာပေါ့နော်အဲအဲလိုမျိုးလိုပဲတူတူဘုရားပြဆိုရင်အဲလိုဖြစ်တယ်ရှိတယ်ဘာဖြစ်လို့လဲဆိုတော့အရန်တစ်ပါးနဲ့တစ်ပါးမတည့်ဘူးမတည့်ဘူးလို့ဆိုရှင်ကိုယ့်ကိုလူသားနေအဲဂျန်နဲ့တူအနေပြီးတော့ဘဝတည်ခံလေးကိုရှိတယ်။အဲ့ဖို့ဒီသွားရှိတာလို့ပေါ့ဗျာနော်။အဲ့တပိတ်ကလေးကိုရှိတယ်။အဲ့ဖို့ဒီသွားရှိတာလို့ပြောတာတော့ဘဝတူသွားပေးပြီလို့ကျန်သူတိတ်ခဲ့တယ်။ပြည့်စုံမှာပေါ့နော်။ကဲအဲ့လိုမျိုးလေးနဲ့ရောက်ခိုင်းနေတာနော်။ဘလို့ရတော့တစ်ဖက်သူဒေါသကိုဒါလေးတောင်းပန်လိုက်ရုံနဲ့ဟောပြီးပြန်နော်။အဲ့ဒါလေးတောင်းပန်လိုက်ရုံနဲ့ပြောချင်တယ်ပြောလိုက်တာနော်တချို့ပေးကမ်းလာတာတော့ကဘလို့ရှိမူးလို့ဆိုမျိုးလို့ပြောတာကြီးတယ်ပြရတယ်ကနော်မှန်ပါဟုတ်တယ်အဲအဲ့လိုမျိုးလို့ဆိုတော့ပေးကမ်းလာလဲသူအဲမပြောလင့်နိုင်တော့အများပြားရင်တော့အဲကြီးတော့မှာပါပဲနော်ဥပမာလို့ကျုပ်တို့မိဘကသုံးတယ်ပြီးတော့သူကသိတယ်ကျွန်တော်ကြည့်သူတို့အပေါ်တော့ရှိတာပေါ့နော်သူတို့တက်သုံးတယ်ရဲ့လောက်ကျေပါတော့ပါအဲ့ဒီခိုးကြီးရဲ့ကြောင်းကိုအဲသူ့အပ်ခဲ့တဲ့သူ့ဆရာပေါ့နော်သူ့ဆရာကသူကဒီဟိုဒီပဲဒီပဲသွားနေပုံရပါအဲသူ့ဆရာကသူ့ရင်ကလေးနှစ်ပါးပြီးပါမယ်ပေါ့ဗျာဒီပါလည်းမဟုတ်ဘူးဒီချာရပါတော့အဲ့ဒီကိုရင်ကလေးနှစ်ပါးကိုဝေစားတာဝိဒါထားပြီးတော့ဒီကိုယ်ရင်းလေးနှစ်ပါးပြီးထားတယ်ဆိုပြီးရတယ်။ဒီချက်ဆင်ရတယ်ပေါ့နော်။ပြီးတော့ဒီကိုယ်ရင်းလေးတွေကိုဒီเจ้าကိုပေးခဲ့ခြင်း။ဟောတော့သူเจ้าကိုပေးခဲ့ခြင်း။အဲပေးခဲ့ခြင်းတော့ဒီကိုယ်ရင်းလေးတွေလည်းလူလားမပြောင်းသေးဘူး။အဲကိုယ်ရင်းပဲရှိသေးတယ်ပေါ့နော်။တော့ရမ်းပါခံပြီးဒါတွေပါနေ
ဓာရီဝါရီပြင်ပြီးလို့ဓာရီဝါရီချလို့ကျောင်းထိုင်နိုင်တော့တဲ့ဒီချင်းတော့ရောက်လာပြီဆိုရင်ဒင်းကပေါ့ဒင်းလို့ခေါ်ကြရတော့ရောက်ချပါဘူးပေါ့နော်အဲဒီခေါ်ကြည့်ရပြောတော့ဗျာအဲ့တော့ငါဒီကျောင်းကတော့နေုံကမပေးခဲ့ဘူးအဲ့တော့ဒါမဲအောက်ကလည်းရှိတယ်ပေါ့နော်အဲအဲ့ဒါလည်းမပေးဘူးအဒီကိုရင်လေးတစ်ပါးကိုလည်းပေးခဲ့ဒီကိုရင်လေးနှစ်ပါးပေးခဲ့ချင်တာဆိုတော့အခုဒီကြောင်းထားလိုက်ပါဒီကိုရင်လေးတွေလူလားမြောက်တဲ့အချင်းဝယ်ပြီးလိုက်ပါဝယ်ပြီးပြီးသားလို့လူလားမြောက်သွားတယ်ဆိုတဲ့အဲတော့ဒီကိုရင်လေးနှစ်ပါးကိုပဲဒီကြောင်းထားလိုက်ပါပေါ့နော်ဒီမှာဖျားဆိုတော့လက်ခံထားလိုက်ပါနော်လက်ခံထားလိုက်တော့သူလည်းပဲနိုင်ငံများအနေပြန်လာပေါ့ဒီဘွားဒီပြန်လာပါဘူးပြန်လာပြီးတော့ကျောင်းမူပြီးတော်တယ်တော်ကြီးကိုဖြစ်ထွန်းလာတယ်နော်ဒီထွန်းလာတယ်ဆိုတော့သူကအတန်းကြောင်းဖွင့်လိုက်တာလို့ဆိုတော့နေတန်းကြောင်းတော့ဖြစ်ဖြစ်သွားတယ်ပေါ့ဗျာနော်အဲတန်းကြောင်းဖြစ်လို့လို့ရအနေကတော့ရောက်အဲအဲ့ဒီအချိန်မှာအဲသူကပါလို့တော့ဆိုတဲ့ဆိုတော့အဲ့ဒီကိုရင်လေးတွေကိုမှန်တွေ့ထားလိုက်ထားလိုက်တော့ကိုရင်လေးနှစ်ပါးလဲတာတစ်ပါးကကြီးပေါ့နော်အကြီးကိုရင်လေးကတစ်ပါးဆက်ရထားအောင်ဒီကိုရေကလေးကိုရေမဟုတ်တော့ဘူးဖြစ်သွားတယ်เนาะအဲ့လိုပဲ9ရက်6ရက်လောက်လေးရပြီတော့ဆက်ရတာအောင်ဒီမှာဆက်ရတာအောင်နေခါကျတော့သူ့ကိုအဲ့ဒီဒီမှာဆက်ရတာအောင်နေသူပြန်ခေါ်တာပေါ့နော်ပြန်ခေါ်ပြီးတော့ကဲမင်းဒီเจ้าကိုအဲယူခဲ့တော့လိုက်တော့ပေါ့ငါတော့ထွက်တော့မယ်ပေါ့သူကမင်းခေါ်အဲ့ဒါမင်းခေါ်အဲ့ဒါလူယူစားတယ်တွေရောပြောတာဟုတ်ဘူးဘာသာရေးအပြင်ပေါ့နော်ဟိုဒီဘူတီဗီတကတရားရဲ့ဒါဆိုဆရာကဂျာဂျူတွေပါနော်အဲ့ဒီဆရာရဲ့ဆရာရဲ့ဒီမှာဒါတို့တွေဆရာတော်ပေါ့နော်ဘာသာရေးမျိုးတွေပေါ့အဲ့လိုဆိုတော့အဲ့ဒီကိုသွားပြီးတော့ဒေါက်တာမင်းပြောလိုက်တာပေါ့ဗျာပြောလိုက်တော့အဲ့ဒီဘုန်းကြီးကသူ့ဆရာကိုအားနာပေါ့နော်ငါတို့လူလားမြောက်လားအဲ့လိုလူလားမြောက်လာရင်တို့ကိုဒီကြောင်းကိုပြေးလိုက်ပါလို့မှားထားခဲ့တဲ့ဒီနေ့ကိုတော့သိအောင်လုပ်ရတယ်။ဝေးကသိရဆိုတဲ့တော့အာသူကရှိရှိတိုင်းယူဖို့ဘောနော်ယူရင်ငါယူလိုက်လို့ဆက်ရပါတော့ခဲ့ပေါ့နော်။အဲသူကဒီကြောင်းကိုချက်ပြီးပြန်လို့မရတော့ဘူး။ပြန်လို့မရတော့လို့တော့ဆက်တာဖြစ်ပါတော့။အဲ့ဒါအဲခဏပဲအဲ့လိုမျိုးလိုအပြောခံတယ်လို့ဖြစ်ပြီးသားလားအန်လီသွားကြရှိတယ်သူသွားလိုက်တာပေါ်လာပြီအဲ့ဒီဦးကြတယ်ပေါ်လာပဲနဲ့ဆန်သူရောက်သွားလို့ဆိုတော့ဘခုတ်ကူရောက်တာဘခုတ်ကူမှနေနေတော့လည်းပဲအာဒီကိုရည်ဒီဦးသေးကွာငါစကားတော့နားမထောင်ဘူးဘောနော်ဘယ်နဲ့ငါနေသူပြန်ပြီးခေါင်းချောင်းပေးတာအဲ့ဒါကိုနေဘူးလည်းမပြောပဲနဲ့သူခက်ကြီးသွားတယ်အဲ့လိုနဲ့တခါဘုခုကနေပြီးဘုခုကသာတဲ့ပြီးတယ်ချာပြီးတယ်ဆိုတော့တော့ပြန်မလာဘူးပြန်ဒီရင်လည်းတစ်ခေါက်မှပြန်မလာဘူးနော်အဲအဲ့ဒီကနေပြီးခင်ဗျာကုန်သွားရယ်အဲရန်ကုန်ချောက်ထက်ကြီးဆရာကြောက်ထိုက်တယ်သွားနေလိုက်တော့ဗျာနော်သွားနေတော့သူညီကတည်းကပြတာအောင်ပြန်အောင်ပါပြန်နော်အောင်တဲ့ကတည်းကညလည်းဦးသေးကလည်းပဲရွှေရောက်ပြီးတော့ယူတစ်ခါခေါ်ပြန်တယ်ဘုန်းကြီးပြောရအောင်ပါအဲညူဆရာတော်ခေါ်ပြီးတော့ဆရာတော်ကနေပြောအဲ့လိုပဲမင်းကိုလည်းကြောက်ပေးပါမင်းကိုလို့တော့မင်းမလုပ်နဲ့မင်းကိုလို့လုပ်ရင်တော့အဲငါနေတော့ပြေးပါပဲပေါ့အဲ့လိုနဲ့ညီကိုပြောပြီးဆလာကြောက်တော့ညီကတော့လက်ခံတော်တူလည်းပဲအဲ့ဒီတော့ပဲချာလို့ရတယ်ပဲအဲ့ဒီဗန်ဒလီကပြန်မလာခင်ကတော့တော်လည်းပဲတော်တဲ့ရောက်ပြီပေါ့ကျောင်းတော်ဒီတိုင်းပဲပြစ်ထားခဲ့တော့တာပေါ့ဗျာနော်ပြစ်ထားခဲ့တော့တာဆိုသူတကယ်တရားသူပြေးတယ်တော့ကြည့်ပါပေါ့နော်ပြည်ပြီးမှကျောင်းပါခဲ့အဲ့လိုပဲအဲ့ဒီလူတွေလည်းပဲသူကသူကျောင်းကလည်းလည်းကျောင်းဖွင့်ထားတာဆိုတော့ကျောင်းကတော့သူ့ကိုပြည်ပြီပေါ့ဗျာနော်အဲ့ဒီလိုမျိုးလို့ဖြစ်နေတဲ့အချိန်မှာပဲ
အဲ့ဒီဘုရားကြောင်းပြီးရဲ့ဆိုတော့ဒီကတာပြီးရဲ့ဆိုတော့အဲ့ဒီကိုခေါ်ရတယ်အဲ့ဒီကတော့နေတာပေါ့ရနော်အဲဟုတ်ပြီသူကြောင်းကသူအနေသူဖြစ်သွားပြီနော်အဲဆရာတော်ကြီးကတော့မင်းကောပါပဲဆရာပြရပြီးတော့ဆိုတော့အဲနေနေတာအဲ့ဒီသူ့ရဲ့အကူတော့အဲပြန်ပြန်လဲမလာတဲ့အတွက်သူကထည့်ကုန်ပြောအဲ့ဒီချိန်မှာသူ့ကိုရတော့ပါတယ်ခါတဲ့သူသိတိပေါ့ပါသိတိပေါ့တယ်ဆိုတာသူ့အဖို့တယောက်နဲ့ဘာတွဲပြီးပေါ့တာပြော။အဲဘာတွဲပြီးပေါ့တယ်ဆိုကြတော့အဲသူက9000ရတာပေါ့နော်။9000ရတာလို့ဆိုတော့အဲ့လိုကအဲသိန်းကလည်းပဲအခုသိန်း1000တော့ဒါအဲ့လိုဆိုတော့အဲ့လိုက1000ဆိုလို့ရှိရင်လည်း9000ကောက်လို့ဆိုတဲ့ခါကျတော့သိန်းပေါင်းများစွာတန်တာပေါ့နော်။အဲ့တော့သူ့ရဲ့ညီရလည်းပဲအဲ့ဒီကြောင့်ပါရောက်ထိုင်တာမြဲနေဘူးပေါ့နော်မြဲနေတဲ့အချိန်ကျတော့ငါအဲ့ဒီဆရာတော်ကြီးကြီးကိုပြန်လာပါခုနအခုလုပ်တယ်ဆိုတာပြန်လာတော့သူကဘယ်လိုလုပ်တော့ဆိုတဲ့ကျတော့တခါတည်းဒီသူ့ဒီပေါက်တာတွေကအိုက်ချာနေပေါ့ဒီဖုန်းကြီးကိုတခါလဲတန့်လှူတော့တယ်တန့်လှူတဲ့အခါကျတော့ဘယ်သူလဲဒါမျိုးရာဘူးတာပေါ့ရဟုတ်တာမှမဟုတ်တာဆိုရင်ကျတော့မူလီတော်ကတွေအုံပြီးကိုဟောရတော့သူ့ဘောကထားထားတဲ့ကာအာဃာတရေအုံပြီးအဲအဲ့လိုမျိုးလို့ဖြစ်နေကြနော်အဲ့တော့ဟာသူများတွေကလည်းပြောကြတာပေါ့လေဟာဘုရားနဲ့ဒီဘုန်းကြီးဖြီးပေါ့လို့ဒါဒီကြောင်းပြန်လာနိုင်တော့တယ်ပေါ့နော်အဲဒီဘောပေါ့ရင်တော့ဒီဘုန်းကြီးတော့ပြန်ဒီကြောင်းလည်းပြန်လာဖို့လွယ်တော့ဘူးပေါ့နော်ဟုတ်တယ်နောက်ပိုင်းကျတော့ပြပါလေအဲ့ဒီဘုန်းကြီးကပါတာပဲဒီပြေခဲ့ကြနော်အဲ့ဒီကြပါလေဒီဘုန်းကြီးရောက်အပ်တဲ့ဘုန်းကြီးကတော့နောက်ပါပဲပြပါလေနော်အဲ့တော့သုရာတော့ရင်အဲနောက်ကြတော့လေငကိုဝါခံထားခဲ့တဲ့ညီလုတဲ့လူအရင်ပြေပါညီလုတဲ့လူကပြေတဲ့ခါကျအကိုလုတဲ့သူကအဲ့ဒီကြောင့်ပြန်လဲဆိုတော့ဆက်ပြီးဟုတ်ချောရတာပေါ့ဗျာနောက်တော့အကိုလုတဲ့လူလည်းပြေတာပေါ့နော်ဟိုနှစ်ချင်းပြေသွားတော့ပေါ့နှစ်တိချပြီးပြေတာပါနော်အဲ့လိုမျိုးလိုဖြစ်တယ်အဲ့တော့သူတို့ကတော့ပြီးတာကန်းတာကတော့တစ်ဖက်သူရဲ့စိတ်ကိုအမတန်ကိုအဲပြီးပြေပြေသွားတယ်လို့ပြောမှလို့ပဲပေါ့နော်အဲ့တော့ဒါလည်းပဲလွင်တာမဟုတ်ဘူးဟုတ်လားလွင်တာမဟုတ်ဘူးဆိုတော့ဒါလောကလုံးကိုအဲ့လိုမျိုးလိုဒေါသတွေမာမာနတွေကိုပြည့်ပြည့်ရှားဖို့အတွက်လည်းပြေလုံးနိုင်ပါလေပေါ့နော်အဲမလုံးနိုင်တော့သူလည်းပဲစနစ်ရှားတာပေါ့နော်အဲရုပ်တို့သိတဲ့စာအားအတွက်ချတာလေလို့ဆိုညီချဖို့အတွက်ချတာနော်အဲညီချဖို့အတွက်ချတာဟုတ်တယ်တကယ်တော့မညီချနိုင်ရရတော့ထားလိုက်လို့ရှိရင်တဖြည်းတဖြည်းပို့ပို့ပြီးတော့ကျဲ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 လာတာပဲနော်ကျဲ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 လာတော့လောကကြီးကပို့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 ပြီးတော့ပဲသို့ဆိုသို့ဆိုသွားမှာပဲဆိုပြီးကလာတယ်နော်သူကဒါညီချတဲ့စင်ပြားပဲဆိုတော့အဲ့ဒီခုနမတရားတွေရဲ့ဘုံပဲနီးဖြစ်တယ်လို့ဆိုရဟောပဲသူကတော့ဒါရှားပြီးဖြစ်တော့တာပေါ့ဗျာတွေ့တော့လေအဲ့ဒီစနစ်သူတွေ့သွားတာညာเนาะတွေ့သွားတာကခုနကပြောသလိုပဲဒါအတိအနေပြီးတော့ပဲအလုတ်ကိုဖြစ်စေတာဒီအလုတ်ကနေပြီးတော့ပဲအတိကိုဖြစ်စေတယ်လို့ဆိုရဟောပေါ့ဗျာเนาะအဲအဲ့လိုမျိုးလို့ပြီးသွားတဲ့ခါကျတော့အဲဓာတုအနေနဲ့တကယ်တော့ပဋိစ္စသောဘကိုတည်ရဲဆိုပြီးကာလာပေါ့เนาะသူကစိတ်စိတ်ချာပြာသူကဒီတော့ဓာတိသွားတဲ့ခါကျတော့အဲ့ဒါနဲ့ဟောပြောတော့တာပေါ့เนาะအဲ့ဒီအတိတယ်ပဲသူပဲဒါဒီခရီးတရားကိုသူဟောတာဟောတော့တာပေါ့เนาะအဲ့တော့အဲကျွန်တော်ပဋိစ္စသောဘဆိုတာကိုအားလုံးရဲ့တရားလို့မှတ်ခင်းတယ်ပဋိစ္စသောဘဆိုတာဟာတရားတွေရဲ့အကြောင်းတွေကိုပေါ်ပြခဲ့တယ်တရားလို့သူပြောပါနော်အဲ့တော့သူဘာလို့ပေပရိစ္ဆာသမုပ္ပါဒနော်ပရိစ္ဆာသမုပ္ပါဒပဲလို့ဆိုတော့သမုပ္ပါဒအဲဖြစ်တယ်ဘာလို့လို့ဖြစ်တာတော့ပရိစ္ဆာထောက်ထားကြတဲ့ကုသိုလ်ထောက်ထားရလို့ဖြစ်တယ်ပေါ့နော်ဘာထောက်ထားတာလို့ဆိုတော့အချက်နဲ့ချက်ကိုဒီကပြောလိုက်တာပေါ့နော်အဲအတိရဲ့လို့ရဲ့ဟုတ်တော့လားသူဟာအတိရလည်းပဲမပြတ်တိနေပါဘူးပေါ့လားဟုတ်ပါတယ်ခင်ဗျာမပြတ်တိနေသလိုအလောက်ကြတဲ့တော့လည်းပဲပြောဖြစ်ဖြစ်လည်းပဲဒါနာတော့ပြောတခြားပေါ့
ုတ်တော့အလုကလည်းပဲဗလာလာလုတ်ကြတာပဲနော်အဲ့လိုပဲမျက်နှာအနေထားကိုလည်းဟာပါချိုးရလေချိုးနေကြတာပဲနော်အဲ့လိုဆိုတော့ဒါတွေကဘာတွေရဲ့အပြောတွေအလုတ်တွေအေးလို့တကယ်ကြတော့မဟုတ်တယ်ဟုတ်နော်အလုတ်မဟုတ်တဲ့လုတ်ပါနော်ပြောကြမဟုတ်တာကိုပြောတယ်ပြောအပြုကြမဟုတ်တာကိုပြုတယ်ပြုအမျက်နှာအနေထားချိုးပြပြမဟုတ်တာကိုချိုးပြတယ်ချိုးအဲ့ဒီမတရားတဲ့အချိုးတွေပေါ့ဗျာနော်မတရားတဲ့အပြုတွေနဲ့မတရားတဲ့အပြောတွေပဲဒါအလုပ်လို့ပြောလိုက်တာပါဗျာနော်အကုန်လုံးဒီအလေသမားလေဆိုင်တာလည်းအလုပ်တော့ဟုတ်တယ်နော်ဒီအဲ့ဒီအလုပ်ကိုပြောလို့ဟုတ်နော်အဲ့လိုပဲအဲ့ဒါခါတဲ့ဒီဒီနေ့ချင်းပြောကဒီနေ့တွေကိုလေ့လာတာလည်းအလုပ်ပဲလို့ပြောကြမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တခါတည်းပါဆရာတွေကလည်းတိတ်ပါဒီသားတွေကိုကြည့်ကြည့်ရတာလေလုပ်ပဲလို့ပြောပါပဲဗျာနော်အဲ့ဒါတွေနဲ့ဆိုင်ပြောမစင်တော့လူနဲ့လူအချင်းချင်းအပေါ်မှာဒါပြောကြတာတွေပြုကြတာတွေနေကြတာတွေကိုဒါပြောမစင်တော့လူနဲ့လူပြောကြပြုကြနေကြတာတိုင်းတော့မလုပ်လို့ပြောဦးဗျာနော်ပါဗျာလူနဲ့လူပြောကြပြုကြနေကြတာဟာညတာအောင်ပြောဆိုနေတာတွေပြုအဲ့ဒီအဲ့ဒီရှိရတော့ပေါ့လားမှန်ပါဗျာအဲ့ဒီမြတ်တာအောင်မျိုးစုနိုင်တာပြုနိုင်တာနေထိုင်နေတာကတော့ဘာမှကြားပါဘူးနော်ဒါကြောင့်မလို့ဒါဘာမှပြောစရာမလိုဟုတ်နော်အတူဘယ်လိုဖြစ်တယ်လို့ဆိုတဲ့အကြောင်းကိုဝေဖန်ပြီးတော့ကိုကြည့်နေကြမလို့ဟုတ်နော်အဲမတရားတဲ့အပြောမျိုးအပြုမျိုးအနေမျိုးပဲဖြစ်တော့မှာနော်အဲ့တော့အတိအကျောင်းအလုပ်ဖြစ်တယ်ဆိုတော့ဒီအလုပ်ကအကုန်လုံးလူရဲ့လူကထွက်လာတဲ့အလုပ်မှညာလာလို့ပုံဟုတ်နော်အဲအဲ့လိုမျိုးလို့ဆိုတော့အတိရရောလို့ပြီးတော့သူတိတာတွေတော့အများကြီးပေါ့ဘွာရီတိညာရီတိဟုတ်နော်ဘာပါတိပင်နေကြောင်းနေတိရင်တိဘာကိစ္စမှုမာရီကြောင်းနေတိရင်တိဟုတ်နော်အဲဘယ်လိုတခါတဲ့အဲကုံတွေရမယ်ဆိုရီတိရင်တိဘယ်လိုသိရောက်ရမယ်ဆိုရီတိရင်တိပေါ့ဗျာနော်အဲအဲ့ဒီအတိတွေကအတိလို့ပြောလို့အဲ့ဒီအတိတွေကိုအတိတွေပြောလို့ပြန်နော်အတိဆိုတာဘာလဲလို့ဆိုရင်ပြောလို့ဆိုလူချင်းလူပေါ်မှာလွဲချော်တဲ့အတိလို့ပြောပါမှာနော်လွဲချော်တဲ့အတိဆိုတာဟိုအဲ့လွဲချော်တဲ့အတိဆိုတာဟိုဘာနေပြောဘယ်လိုပြောတာတော့မသိတော့ဒီတာလို့ပြောပါမှာနော်အဲ့ဒီတာဆိုတဲ့စကားကိုလည်းဟိုဘာမှလို့ဆိုရင်တော့အညင်းနားနာလို့ပြောရောနော်ညင်သားနဲ့အတိညင်သားနဲ့အတိဆိုတာကအတိမဟုတ်တဲ့အတိပါပဲညာနော်ရှင်းပါဗျာဘာလို့ဆိုတော့တကယ်အကျင့်မှန်နဲ့လွဲချော်ပြီးတော့ညာဟုတ်အဲ့လိုလွဲချော်တဲ့အတိတိပြီးချိန်တော့အဲဒီအတိရတော့ဖြင့်အတိဆိုတာလည်းစိတ်ပါပဲညာနော်ရှင်းပါဒီဆိုတာစိတ်ပါပဲလို့ဆိုတော့ဒီအတိကလွဲချော်နေတယ်ဆိုတော့လွဲချော်သွားရင်စိတ်ကဖြောက်ခြင်းဖြူခြင်းနေလို့ရပါမလားညင်ပါဗျာညစ်သေးတော့ဒါအော်ဆင်းရဲတယ်ဟုတ်တော့ဆင်းရဲအဲ့တော့အဲ့ဒီစိတ်ညစ်တဲ့အတိအာနေပြီးတော့လုတ်ခဲ့အလုပ်ဒါတော့မကောင်းတဲ့မတရားတဲ့အလုပ်လို့ပြောရမှာပေါ့နော်အဲ့တော့စိတ်ညစ်တဲ့အတိနဲ့မတရားတဲ့အလုပ်ကိုခုပြောလို့ပြောနေကြတာပဲဆင်းရဲပါဘုရားဟောမြတ်ဗျာပေါ်ခဲ့တာဒါပဲနော်ဆင်းရဲပါဘုရားလည်းပဲဟောကျုပ်ကဘုရားရဲ့တမန်သားတွေကဘုရားကိုလည်းအတိအာလည်းရှိကြောင်းမရှိကြတော့ဘုရားဗျာအကုန်ပြီးတယ်။ဘာဖြစ်ဖြစ်ပြီးတယ်။သူမပြီးတာဆိုတော့မရှိဘူးနဲ့အဲ့လိုလည်းပြောချင်တတ်ကြတာဘူးဗျာနော်။ဟုတ်ပါဗျာ။ပြောသလိုပေါ့။ဘုရားဗျာရဲ့အတိတွေဟာဟုတ်ပါဟုတ်ကလားပေါ့နော်။အဲဘုရားဘက်ကဘုရားပါတော်သူကလား။ဟုတ်တော့တယ်ပေါ့နော်။အဲသူကနေပြီးတော့အဲရန်ကုန်ကိုအလေရောက်ပါသူရဲ့မိတ်ဆွေဟုတ်ကဲ့ဆိုတော့အဲကျောင်းဒီဘက်ကြီးနေပေါ့နော်အဲအဲ့လိုကျောင်းကြီးနေကြတဲ့ပေါ့တော့ပြန်ပါပေါ့နော်အဲ့မှာတွားနေပြီးတော့အညဘက်မှာကျောင်းကြီးကိုကြည့်လိုက်တော့ကျေရီကလည်းအများကြီးနော်ဒီကျေရီအများကြီးဆိုတော့အဲ့ဒီလူကတော့ကျေပါတော့ပြတော့ပြောင်းပြီးပါပါဟုတ်နော်ဆိုတော့ဗျာအကုန်လုံးကိုကြည့်တယ်ဆိုတော့ခုတော့ပါဘူးပေါ့နော်အတူတွေးပြတာပေါ့ဗျာဘောလကိတိပညာပြင်ထားတယ်ကိုအောင်စုံအောင်နှံ့နေအောင်တော့သင်နေလို့တော့မဟုတ်ဘူးပေါ့ဗျာဒါမှမဟုတ်လေဒါဒီဟာလေးကနေပြီးတော့ဖြန့်လိုက်တယ်ကြာကုန်တိတယ်ဆိုတော့ဖြစ်နိုင်ပါဘူးပေါ့အတူစိတ်တယ်ဖြစ်တာပေါ့ဗျာနော်
အဲ့လိုလိုဖြစ်တဲ့ခါကျသူ့ရဲ့တကယ်ချင်းနေလဲပြောမှာပေါ့သစ္စာဗျာအတူတည်းရဲ့အားလုံးမတည်းရဲ့ဆိုတော့ဘုရင်ရောက်ပါဘူးဒါမျိုးပေါ့ဗျာဒါတော့ဖြစ်မှာပဲဗျာနော်ကျွတ်တို့လည်းပဲဒီဥတော်တယ်ဆိုတဲ့ကဖြစ်တယ်ဘယ်လိုဖြစ်တာတော့မဟုတ်ဘူးနော်အဲလူကြီးဓာရီကများများပါပြီတဲ့ဟုတ်နော်တည်တယ်ဆိုတာကတို့အုံနောက်နဲ့တို့မျက်စိနဲ့မြင်တဲ့ဟာသားနဲ့ကြားတဲ့ဟာတို့တို့နောက်နဲ့မှတ်နိုင်တာကြီးတယ်လို့ပြောတာပေါ့မျက်စိနဲ့မြင်တာလည်းမြင်တာကိုနောက်ထပ်ပါမတတ်ဖြစ်နေဆော်ဝဲဖြစ်နေကြွယ်တာပဲလေတမအဲနားနဲ့ကြားတဲ့ဟာလည်းပဲဥနောက်ထပ်ဆော်ဝဲဖြစ်နေကြွယ်တာပဲဒီတို့ကလောက်တာတွေပြောတာတွေလည်းပဲဥနောက်ထပ်ဆော်ဝဲဖြစ်နေကြွယ်တာပဲဟုတ်တော့လားနော်ဒီပအာယုန်ကြီးနဲ့အခုအာယုန်ကြီးပေါ်မှာကိုယ်ရဲ့တုံ့ပြန်ချက်နဲ့အခုလှုပ်ရှားလိုက်တဲ့ဟာဟုတ်တော့ဆိုတော့ဝဲဝင်တာပဲပေါ့လားအဲ့တော့အနန္တစัจ java လားဆိုတဲ့ဟာကြီးကစัจ java လားကြီးဆိုတာအနန္တလို့ပြောတာဟုတ်ရောအနန္တဆိုတာအဆုံးရှိဘူးဘိုင်းချာမရှိဘူးလို့ပြောတာကနော်အဲအဆုံးဘိုင်းချာမရှိတာကိုအနန္တလို့ပြောတာလို့စัจ java လားအဆုံးရှိဘူးဒါကဘယ်လောက်လို့ဆိုတာကိုဒီလိုလို့မရဘူးလို့ပြောလို့ဆိုတာပေါ့ဗျာနော်အဲအဲ့လိုဆိုရင်ဒီနန္ဒဆက်ကြဝလာတဲ့မှာရှိရောရောရောဒီရောတဲ့မျိုးစုံရှိပါပေါ့ဗျာနော်မျိုးစုံကအကောင်ပလောင်တွေနေထားတွေလည်းရှိတယ်လည်းရှိပါပဲနော်အဲဓာတ်သဘာဝတွေလည်းမျိုးမျိုးလည်းရှိပါပဲပေါ့နော်အဲ့တော့အဲ့ဒါတွေအကုန်လုံးကိုတို့တို့ပြောဆိုဗျာမြင်ဘူးတာလည်းမဟုတ်ဘူးပေါ့နော်မြင်ဘူးတာလည်းမဟုတ်ဘူးကြားဘူးတာလည်းမဟုတ်ဘူးတွေ့ဘူးတာလည်းမဟုတ်ဘူးမြင်ဘူးကြားဘူးတွေ့ဘူးတာမဟုတ်တယ်ပဲတကယ်လို့မှမြင်ဘူးလားကြားဘူးလားတွေ့ဘူးလားဟုတ်တော့မှလည်းသူ့ရဲ့အုံနောက်ကတကယ်ပြီးပြီးပြီသူ့ခေါင်းထဲမှာရှိတာပေါ့နော်ပြန်ပါဗျာသူ့ခေါင်းထဲမှာရှိတာဖြစ်တယ်ကွအဲ့ဒီဟာတွေအကုန်လုံးကိုတော့ဝဲဖြစ်နေထည့်ဖို့ရအောင်ဆက်မှာမလားပေါ့ဒီလိုတွေးမိတာပေါ့နော်ပြန်ပါဗျာအုံနောက်ထည့်ထည့်လို့ဆက်မှာမလားအဲအုံနောက်ထည့်ထည့်လို့ဆက်တယ်လို့ပဲအုံနောက်ကဒီဟာလုံးလို့ရပါဗျာနော်ဒါလည်းဒီနေ့ကမိရရောတာတွေကတော့ရှိတယ်ရှိဦးမှာပေါ့နော်အဲမမိမရောနဲ့ဒါကလည်းအကုန်လုံးကိုမမိနေတယ်ဆိုတော့မှလည်းအဲ့ဒီ owner ဆိုဝဲကအဲဟာဝဲကနေပြီးဒီရှိသမျှတော့ဝဲတွေကိုထည့်တာကိုရက်ဆံနေပါတော့နော်ပြန်ပါဗျာဘဝချင်းရှိတဲ့ဟာရဲ့အရေးကကပြောစွေတော့ပြောလို့မှမဆုံးနိုင်တဲ့ဟာပေါ့လားပြောလို့မဆုံးနိုင်တဲ့ဟာအဲ့ဒါဒီအကုန်လုံးကိုဘုနောက်ကဆက်ပါလားမဆက်ဘူးဆိုရင်ဒါအကုန်လုံးကိုပြီးတယ်ဆိုတော့ကြီးမွန်းတာပဲဖြစ်ရမယ်ပေါ့ဟုတ်နော်ပြန်ပါဗျာတကယ်တမ်းကတော့ဖြစ်နိုင်ဘူးလို့ပြောလို့လည်းအဲ့လိုစဉ်းစားဖို့ရပေါ့လေဒါအဲ့လိုစဉ်းစားဖို့ဒါလည်းသဗ္ဗညုကညာဆိုရယ်ကြောင်းရအောင်ပြုလို့မိတ်ဆွေတကယ်ချင်းဘုန်းကြီးတို့ကစာရေးတာဟုတ်ဗျာသူကတော့စာတင်လိုက်တာအများတန်းတော့ပဲအောင်ပါလေလာတော့အောင်ပြီးနောက်သူအဖြစ်လိုလဲတော့မသိဘူးသာတင်လိုက်ကရှင်းပြီအဲသူ့ရဲ့ငယ်တုန်းကနေခဲ့တဲ့အကြောင်းပြန်နေတာပေါ့ဗျာပြန်နေတော့သူကတခါလဲစားရီကိုဖတ်တာပေါ့ဖိုင်ဖိုင်နဲ့လာတော့အောင်တာပြီဆိုတော့ကျူးစားဖတ်လို့ဖြစ်လာတယ်ပဲအဲသူကလည်းပဲဒါပါဠိစာပေကိုဖတ်နေတယ်ဖြေရောက်တာပေါ့နော်အဲခုခေတ်မှာအင်္ဂလိပ်စာကိုဟိုဘက်ချလာပွဲတွေပါတယ်ဒီမရောက်သေးတော့ပါလဲအလေးကားခုနှစ်နားလောက်ရောက်တကယ်လေးလာတယ်ကွာဖတ်နေသွားတာပဲနော်အဖတ်နေသွားသလိုပဲသူလည်းသူတကယ်လေးလာတာဖတ်နေတာအထက်ကားတွေရောဒီကားတွေတော့အခုချောက်ဖတ်ပြီးတာလားလက်တော်ဗျာရဲ့ဒီသဗ္ဗညုတညာတော်ဆိုတာဟုတ်တယ်လို့ဆိုတဲ့အကြောင်းသူကနေပြီးတော့အကိုးတွေထောက်တယ်ပေါင်များစွာနဲ့သာဝရေးတော်တာဟုတ်ဗျာနော်သာဝရေးတဲ့ကြာအဲ့သာဝကိုကျုပ်ကိုဖတ်ခိုင်းတယ်အဲ့သာဝကိုကျုပ်ကိုဖတ်ခိုင်းတဲ့ကြာကျုပ်ကလည်းပဲသူတော်ဖတ်တာပေါ့နော်အဲဖတ်တဲ့အခါကျတော့အာဘုရောဟာလားလို့သစ္စာဗျာတော့ဒီအလုံးကိုကြည့်တယ်သဗ္ဗညုတဉာဏ်ရတယ်လို့ပြောတော့ပါလေ။သာကိုးနဲ့ရည်ကိုရည်ဟာပြောပြောတာပေါ့နော်။သာကိုးနဲ့ရည်ရဲ့ရည်ဟာအဲမတင်ပြပါဘူးလို့တကယ်အဖြစ်အဲကြည့်ရပါလို့ဥပမာဆိုတဲ့ခုခေတ်မှာအဲရလီဒီဒီဒီရီဆိုပြီးတော့ဒါသိပ္ပံနဲ့ရှိတယောက်ကတချို့ခင်ဒါလို့အဲ့လိုဆိုရင်
ဒီလိုမျိုးဆိုတာအဲ့ဒီလေဒီဒီဒီသူမထုတ်ခင်ကလေးကတီးပြီးသားလားတီးပြီးသားဆိုလို့ရှိရင်အဲ့ဒီဒီကိုရှာတီးလို့ရှိရင်ဟုတ်တော့အဲကျုပ်တို့ခင်ဗျာတီးပြီးသားလားတီးပြီးသားကိုပြန်ဖို့ထုတ်တာပါလို့ပြောခဲ့ကြတာသူကအတိနောက်ကျတဲ့သူပဲပေါ့ဗျာနော်ဟုတ်ပါဘူးအဲအဲ့လိုပဲတနည်းအားလည်းပဲနိုဘယ်ဆုရတယ်ဆိုတဲ့အထူးပဲဖြစ်တယ်ဆိုတော့ပါတယ်သူထုတ်လိုက်တဲ့ဟာဆိုရင်တကယ်တော့လူတွေမသိကြတယ်သိပ္ပံဆရာတွေညာနဲ့သိပ္ပံဆရာတွေဟာဒါလည်းသူလည်းသိဖို့ကောင်းပါလေဟာတခါမှမတွေ့ဘူးတဲ့အတွက်မသိအားလို့ဆိုတာပြောလို့ပြောကြတယ်ပြောတယ်ဗျာဟောရဲစုပေးတဲ့အခါကျမှာပေါ့ဗျာသူပဲစုပေးတဲ့အခါကျမှာသူကဒီဓာတုဝိဒမဟုတ်တဲ့ဟောရဲပစ္စည်းတွေပေါ့ဗျာဒီကဒီဝပစ္စည်းတွေကိုအချင်းချင်းတခါပဲဆက်ဆက်လို့ရအောင်ပေါ့နော်အဲ့ဒီဟာကိုဒီဒီလုတ်လိုက်တာပေါ့ဗျာဒီဒီလုတ်လိုက်တော့သူကနေပြီးတော့ဟောအဲဒီဓာတုဝိရမဟုတ်တဲ့ဟာတွေကိုလည်းပဲဆက်ဆက်တိုင်းလာတဲ့ခါကျတော့ဒီလေးအတော့ကိုတုံးကြသွားတာပေါ့ဗျာသိတုံးကြတဲ့ပစ္စည်းပဲတဲ့ဒီဟာတွေကအဲ့လိုဒီလိုသိတုံးကြတဲ့ပစ္စည်းဒီလောက်လွယ်လွယ်လေးဖြစ်ခဲ့တာနဲ့ဘာလို့လဲတော့ပေါ်ထုတ်နိုင်ခဲ့ကြသလဲလို့ဆိုတာမျိုးလို့ပြောကြတယ်လို့သိရတယ်ပေါ့ဗျာတော့အဲဒါဆိုရင်အဲ့ဒီပုဂ္ဂိုလ်လည်းချီးကျူးဖို့မကောင်းတော့ဘူးလို့ပြောရမှာလေ။ဘာလို့လဲဆိုတော့သူကတော့မှတည်ရပါလား။ဒီလိုကအကုန်လုံးတည်ရတယ်လို့သူကတည်ပြီးရပါလို့ပဲပြောတော့မှာပေါ့လေ။ဟုတ်ပါဗျာ။အဲအဲ့လိုမျိုးလို့အဲကျုပ်တို့လည်းပဲတိုက်ထွာနေနေတိုက်ထွာလာပြီးနေနေလုံလာတဲ့အခါကျတော့ဟောအဲ့ဒါကိုဒီလိုဖြစ်လာတယ်ပြောရမှာပေါ့နော်။အဲကြောင့်မျိုးဆိုဘုရားသူ့ကိုယ်တိုင်လည်းပဲသဘေကြီးတညာရတယ်လို့ပြောတာကိုလက်မခံနိုင်ပါဘူးဗျာ။ဟုတ်ပါဗျာ။အဲလက်မခံခဲ့တာဆိုတဲ့အခါကျတော့အဲ့လိုလက်မခံတဲ့စကားအဲပိဋကတ်ထရားတွေကိုပြင်ပကိုဆက်လာဘူးကြာနော်ပြင်ပကရောက်လာတာတော့အတော်လုံးသဘီကြီးကြာညာရတယ်သူကြီးလည်းပဲလို့ပြောကြတာပဲကြာတော့မြတ်စွာဘုရားကိုဒီကအဲ့တော့တကယ်တည်းကတော့မြတ်စွာဘုရားကိုနားမနေနိုင်ညာလားလို့သူပြောပါတော့နော်မှန်ပါဗျာတဲ့တော်ဘုရားအပြင်ဝိညာဉ်သဘောပတ်ပြောတယ်လို့ဆိုတာမတရားပဲပြောနော်မှန်ပါမတရားကိုတော့မှသူကတခါတည်းလူချင်းလူအပေါ်မှာမတရားတာလေးပြောတာနော်လူကနေပေါ်မှာကွေးပေါ်မှာမတရားတာလေးနွားပေါ်မှာမတရားတာလေးရှိနေတာပေါ့နော်တကယ်တော့ကွေးတွေနွားတွေဟာအသက်ရှိတယ်ဗျာနော်လူလိုပဲအသက်ရှိတယ်ပေါ့နော်ဒါကကွေးတွေနွားတွေဒါကျတော့အသက်ရှိလို့သိရတယ်နောက်ပိုက်အသက်ရှိလို့သိတာကြတော့အဲသစ္စာနေလည်းပဲအသက်ရှိတယ်ပဲဟာနော်အဲသစ္စာနေလည်းပဲအသက်ရှိတယ်ပဲသူတို့လည်းဇီဝရုပ်ရှိတယ်ပေါ့နော်အဲဒီလိုမျိုးဆိုတော့အော်ဒီပင်တွေကိုတတ်ကြတာတွေဖြတ်ကြတာတွေအရွက်တွေခူးကြတာတွေအသီးတွေခူးကြတာတွေဆိုတော့အဲဘသူမဆိုလိုလိုမိမိရောရောရဲ့ရောရောကိုခူးကြတာပဲဗျာနော်ဒီပင်တွေကိုအားနာပါလေလို့ဆိုတော့သိရှိဘူးရနော်ဟုတ်တယ်နော်အဲ့လိုပဲခွေးတွေကြောင်နေလို့ကိုအဲရိုက်ကြပုတ်ကြတတ်ကြဖြတ်ကြတာတွေဆိုလို့ပဲဘာမှငဲ့ညာတာမရှိဘူးရနော်ပါပါအဲ့ဒါဘာနဲ့သွားတူလဲလို့ဆိုတော့သိရနေရတော့သူကလူပဲပဒနာဟိုရနော်လူပဲပဒနာဆိုတော့ကိုယ်တို့နွားတို့ကျက်တို့ဝက်တို့ဆိုတဲ့ဟာတွေကတော့ဒါဘုရားသခင်ကအဲလူတွေအသုံးဆောင်ဖြစ်တဲ့ခါကျခဲ့တာဆိုတော့ပြောကြည့်ပါဦးဗျာ။အော်အဲ့လိုကြည့်ထားတဲ့ခါကျတော့အဲ့ဒါကြီးကတော့ပြည့်ရဖို့လိုပဲလူခုပါနော်။ပါပါဗျာ။ဥပမာတော့ကျက်သီးသားကနေပြီးတော့ကျက်ဝယ်လာနားဖို့ရတယ်။အဲကျက်ကိုကျတော့နှစ်ချောင်းနေပြီးတော့ကြည့်ပြီးတော့သဘေးရဲ့ဒီဘွေးပေါ်ကလက်ကချိတ်ရတယ်ကိုလီချက်ကဘယ်လိုခံစားရမလဲပေါ့သောသောသူကြီးသောက်ကနေလိုက်တာနော်သဘေးကြီးတယ်ဆိုတော့သဘေးကထုံထုံနေလဲနည်းနည်းတချို့နေရာတွေထောက်မှာပဲပေါ့ဟုတ်ပါဗျာအေးဘယ်လောက်ပြန်ခံစားလဲရမလဲကျင်းစဲနေတယ်လို့ဘွေးပေါ်ကနော်ဟုတ်ပါဗျာဒါပေမဲ့သူတို့ကအဲ့ဒီဟာနေနေကလေးမှအောင်းမိပြီလေကိုချီးဘူးရနော်ဟုတ်ပါဗျာသူတို့ကလည်းတိပိနေများတော့အောင်းမိပါဗျာအဲ့လိုဒီနေ့ဆိုရင်တကယ်တော့သူတို့လည်းပဲရှိတယ်နော်တကယ်ကွယ်သူတို့ပဲသွားခြင်းနဲ့ဘာလို့ခြင်းနဲ့လို့ဆိုတဲ့ဟာမျိုးပေါ့ဗျာနော်ဒီနွယ်ကပဲပဲသွားခြင်းနဲ့ဟုတ်တော့နော်ဒီနွယ်ကပဲဒီနွယ်ကပဲတက်ခြင်းနဲ့လို့ဆိုတယ်ဒီရွက်ကဘယ်လိုထွက်ခြင်းနဲ့ဒီပွက်ဘယ်လိုပွင့်ခြင်းနဲ့ဆိုတာရှိတယ်နော်ဆိုတဲ့ရှိတယ်မင်းတို့ရဲ့အောင်းမကောင်းအောင်းကိုမအောင်းမိဘူးဗျာနော်ဒါကလည်းအော်လည်းမအော်တာဘူးမဟုတ်လားငင်းလည်းမငင်းချတာဘူးလေအဲ့ဒါရိစ္ဆာန်နေဆိုတာမှလည်းညင်းဆန်နေရဦးရနော်။ဟောရီသေးတာကိုဝဲတကောင်သတ်မယ်ဆိုရင်ခါလဲဩတော့တာလေးဝတ်ဆက်လိုက်။အဲ့သူ့လိုက်ဖမ်းနေဆိုရင်ကဒါဩတော့တာဟုတ်။အဲ့တော့အဲ့ဒါရိစ္ဆာန်နေတော့သူကသိတယ်ဟာလို့
ပြိပနေတော့သူကမသိဘူးပေါ့နော်အဲ့လိုပဲအဲသိရနေကြတာဒိဋ္ဌာန်တွေလည်းဟောလည်းပဲမသိတော့မဲ့ပဲသဘောမလို့မြင်ဟောတာပေါ့နော်သူတို့ဘာဖြစ်တယ်ဆိုတာကိုသူတို့ဒါမင်းနဲ့မှကိုကြီးစားပြီးမကြည့်ဘူးပေါ့ဗျာနော်သူတို့ကလည်းသိပနေလို့ဆိုရင်တော့ကိုကြီးစားပြီးကြည့်ဦးဗျာဟောတော့လားကိုဖြစ်ခြင်းလို့သူလည်းဖြစ်ခြင်းပါပဲဗျာနော်အဖြစ်ခြင်းလို့မို့လို့လည်းပဲသူကနေဒါလည်းထိုးထွက်ထိုးထွက်ပြီးတော့ကိုတက်ပြန်လာတော့ပေါ့လားအဲလို့ဆိုတော့ဩလို့တကယ်တိုက်တွေ့တော့ဒါတို့တို့ဟိုဘယ်ဟာကမှန်တယ်လဲပေါ့နော်ဘယ်ဟာကမှားတယ်လဲပေါ့သူတို့ဘုရားဘာသာပြောတော့သူတို့ဘုရားဘာသာကလည်းမှန်တယ်ခရီးနေရမှားတယ်ဟုတ်တော့နော်သခါခရီးနေကြပြန်တော့လည်းပဲအဲမင်းတို့သိပ္ပိနေကြတော့ဘယ်လိုအဲလိုမလို့ဘူးလားလို့ပြောပါပေါ့နော်အဲ့တော့ကျွန်တော်လည်းပဲအဲ့ဒီကနေပြီးတော့ဖြည့်ပြည့်ပြီးတော့ဗာထွက်လာရတယ်။အော်အမှန်တရားဆိုတာဟာသဘာဝတရားမဟုတ်ဘူးပဲဆိုတော့နော်။အမှန်တရားဆိုတာသဘာဝတရားမဟုတ်ဘူးပဲဆိုတော့သဘာဝတရားဆိုလို့ရှိရင်ခုနကဟိတူကတော့သဘာဝတရားနောက်လိုက်တယ်ကနော်။ဟိတူကသဘာဝတရားနောက်လိုက်တယ်ဆိုတော့မဲ့သိပ္ပိနေတိုက်ကြည့်တယ်ဆိုပြီးတရားလက်ထက်ကလည်းတိခဲ့တဲ့ဒေသတွေရှိတယ်ကနော်။အဲ့ဒေသတွေရှိတော့အဲ့လိုပဲကျုပ်ရဲ့ဒီဖရားရဲ့သားတော်ဖြစ်တဲ့ယန္တိကသူ့တက်မတက်ဘူးလို့တော့ပြောတယ်ဟုတ်နော်ပြည့်ပင်နေကြတော့သူတို့ဖဲ့ခြင်းဖဲ့ရွေ့ခြင်းရွေ့လုပ်တယ်ပဋ္ဌာစေတရားမလားနဲ့သောဒနာလေးပြန်တော့သောဒနာလို့တော့ဘာဖရားနေတကယ်အဲ့လိုသောစာကြတယ်ဆိုရင်ပြည့်ပင်နေလည်းပဲမဖဲ့ကြမရွေ့ကြနဲ့လို့ဆိုတာပြီးရှောင်ကြလို့ပေါ့ဖရားဒီတော့ယန္တိကိုပြင်းရက်ခဲ့တယ်ကနော်အဲအဲ့လိုဆိုတော့တခါလူရဲနေပြောပြန်တယ်ကွာဒါလေအဲသူ့တဲ့တတ်တာကိုရှောင်တယ်လို့ပြောတယ်ပေါ့အဲသူများတတ်ထားတဲ့အသားတွေတော့သူကစားတယ်လို့ဆိုတယ်ကွာဒါဗမိုက်ကမူလာပေါ့နော်ဟောအဲ့လိုလေပြောပြန်တယ်ဗျာအဲ့တော့ကြတော့ဘုရားကလည်းကဲတယ်လို့ဆိုရင်ဒီသားစားတာတွေရှောင်ကြလို့ပြောဦးညာနော်တောက်ဆိုသူလည်းရှိတယ်ဗျာလေတင်ပါမလို့ပြောဆိုဗျာဒီအသားစားရှောင်ကြဖို့တဲ့ပြင်းရပေးပါလို့တောက်ဆိုသူတတ်တာမှမှဆိုရုပ်ဆိုနှစ်ဦးတွေ့တယ်ဗျာနော်တင်ပါတဝူကဘသူလဲလို့ဆိုရင်တဝူကဒီကွာဟုတ်နော်နောက်တဝူကတော့ဒီဝသဆိုတဲ့အဲဆေးထရာအမကြီးပေါ့နော်အဲအဲ့ဒီမြောက်ကကိုအချင်းရှားတောက်ဆိုတာနော်တောက်ဆိုပါရက်နဲ့ကိုမြတ်စွာဘုရားကဒီတော့အဲ့ဒါတွေကိုလည်းလျောပြန်နော်ဘယ်လိုလျောတော့သူတို့ဟိတူကမြင်တယ်လို့ဩတကယ်လို့သာဒီသူတွေကိုတနာတယ်ဆိုရင်ဒီသူသာစားနိုင်မှာပါလားနော်သာပါဘုရားသူကြပါသူအဲကျက်သားဝက်သားတွေကိုစားပြီပဲကိုသားကိုသမီးကိုကိုမိကိုဖကိုကိုရှိမာတယ်တတ်ပြီးတာလားချက်လိုက်မယ်ဟုတ်နော်အဲ့ဒါကိုစားနေပါမလားကွာနော်အေးတောက်တောက်ကြပြီးတော့နေပါနော်ကိုကျွေးတယ်ဆိုတော့ဗျာကိုမိကိုဖကိုတတ်ပြီးပြီးတော့အမင်းချက်သားသားစားပြဆိုတော့တကယ်မြေးတောက်တောက်ကြချင်းဒုက္ခရောက်ပါအဲအဲ့တော့ဒါဘာဖြစ်လို့လဲလို့ပြောလို့ရှိရဲ့သတ္တရောနေတာဖြစ်တာဟုတ်ရနော်အဲ့တော့ဟာသတ္တေဆိုတာမတရားဘူးလို့ဆိုတာတကယ်တော့ဘာသတ္တာလဲလို့ပြောတာလူသတ္တာကမတရားဘူးလို့ဟောလူသတ္တာမှမတရားတာကလူသားတော့လဲသားဘူးပေါ့နော်လူသားဘာဖြစ်လို့လို့ဆိုတော့လူသားကတော့လူကမသားကြမှာသူမသားကြမှာပေါ့နော်အဲအဲ့လိုနဲ့လူသားကိုမစားဘူးအဲ့ကြက်တို့ဝက်တို့ရဲ့အသားတွေကစားတယ်ကွာအဲ့ဒါကြက်တို့ဝက်တို့ကြတော့လူမမှတ်ဘူးလို့သူပြောမှာပေါ့နော်ကဲအဲ့လိုဆိုရင်တော့သူတို့လည်းပဲအသက်ခံရရင်လူသက်ခံရင်နားတယ်လို့ကြက်တွေဝက်တွေလည်းနားမှာပါပဲဟုတ်တော့ဟောနားတယ်ဆိုတဲ့ခါကျဟာကုကျင်းစားတာသူပြောတာပေါ့နော်အဲကုကျင်းစားတာဟာတရားကျင့်တာလည်းမဟုတ်ဘူးပေါ့နော်ကျေးဇူးတင်ပါတယ်ဟောပါတော့ဟောမေးစရာတရားပြောအောင်လို့ဖြစ်လာတာပေါ့ဗျာအဲ့ဒါတွေကိုနောက်တော့နောက်ရင်းနဲ့တရားပြောအောင်လို့ဖြစ်လာတယ်။နောက်ကြတဲ့အခါကျတော့ဩသိလာတာလူအစုအမဲ့ရဲ့ညီညွတ်မှုကိုပဲအဓိကထားပြီးတာလား။တရားတာမတရားတာဆိုတာလောက်တာ။ဟောကျွတ်ဒီလိုသိသွားတာပေါ့ဗျာနော်။အဲ့လိုသိသွားတဲ့အခါကျတော့ဩဒါလူအစုအမဲ့အပိုင်းဆိုင်ရာရဲ့ကျင့်တယ်ပဲပေါ့နော်။လူအစုအမဲ့အပိုင်းဆိုင်ရာရဲ့ကျင့်တယ်ဆိုဟုတ်တာပေါ့လူတယောက်ကလူတယောက်ပေါ်မှာမတရားလုပ်လိုက်ရင်ကတော့ရတဲ့လူရကွာမကျေနပ်နေတော့လေအဲမကျေနပ်နေတော့လို့ဆိုတော့အဲ့ဒီမကျေနပ်ခါတဲ့သူတယောက်ကိုလူတွေနဲ့ဆက်ဆက်ပြီးတော့ဆက်နွယ်နေတဲ့ဟာတွေ
骗假发的，喏。是吗？哦，流水那地多了，见鬼了，是吧？是嘛不？喏。是吗？都骗你了的，都确实骗着你了哈。骗他干嘛？所以讲喏，哦，都骗他，见鬼了，出去干嘛去了？哪里也没了人家，人家来了。结果了呗，是啊，你来了表嘛，见了了，那么的呀一个。哦，哎，那我你比比个了，哦，没得呀子了哈。有你牛不二百菜呀也，你干没？哦，好不咯？是吗？我过去啥比没得嘛，那么好，好不咯？是吗？过去没啥路大嘛，那么好，好不咯？这个呀咯，路哈路快地稳起来。是吗？过来路快地稳起来，路快地稳，渐渐上地呀，我上地了去。六块地变卖，六块地变的时候钱，我你不想你去买？哦，好，好了，哎，就是这样的嘛，这样我就是要注意的嘛呀，一路注意那个呀，那个喏，一路注意那个呀，那个哦，不会啦，哦，喏，这个到明早给他表达嘞，六年项目去表达嘞，喏，六年项目啥嘞？多聊天的年项目不要录过，多聊天的年项目要来对。啊，一百斤你想买不呢？一百斤哦，你想买不呢？一百斤来挂骨肉骨肉骨块，他的斤还有多少钱？啊，都白嘛，都也不要，不要不对呢，都你那年前的都不要讲话了呢。这股你用太用力了，屁股，都不要买不呢？这如今如果嘛，他管的比较了，有没有点其他我们比较呢？没有点其他我有没有点别的？你比如这样其他我们比如说你也那边你比如这样其他我们比如说你也是这样就说是大王啊别管你啊外婆啊对吧这个路会是嘛你看给了哪些给他吗对吧会是啊会路会是也路的骗你啊啊这个妈妈喜欢就是这个妈妈喜欢的快乐是吧路一样，别不是路的速度啊，会偏嘛，喏。对吧？估计都路嘞，你家谁家啦？速度下来多少老快点，喏。你看，昨天我说，高米大路偏没，米八那八路该走的，那么压不，喏。对吧？那么压了，你比如大理的木易拉嘞，东里的木易拉嘞，好多了，喏。哎，大理的过下呗，属于啥啦？东北的压不，喏。这个叫做大理的东里的嘞，过下不贵点，喏。对吧？我嘞过路会高嘛？没了喏，都搞嘛别的哪哪下的吧喽，都搞嘛嘞别的哪哪下的吧啦没了喏，这个购嘛来得去的吧喽，都嘛来得去吧啦没了喏，过年他就没了多少的喏，他就是那个啥，过年那的喽，都来年那的，那个都年那的，过年那在那购，过年那的来都年的喽，那个购物，好喏，都家家的喽，过来家家的。哎，我喽，顾家啦，顾家的喽，顾顾，顾家啦，来顾家的喽，顾顾，顾家啦，我喏，哎，别那里家那里啊，顾家嘞，顾家，如今如何喽？顾啦，我喏，啊，哪喽？哪有他嘞？李李，哪大李？有啦，我喏，哪大李？有啦，有啦，这家喽，主要住这边喏，我都没离开嘞，主要住这边喏，哎，哎，就是喽，我聊天聊天，我天天顾家啦。我家来做几家有四年八年咯，几家没几多钱啊咯，你看那家东西来贵嘛呗，人家没伢来贵嘛呗，哎你把那钱来贵嘛呗，好咯，哎咯，如果啊输啊，对不起钱，啊输啊对不起不对啊咯，贵家嘛呗，掉那掉嘞，那家不家，天家输家的，看下多大点，起码会破个呀，后边看下多大点，起码会就是，哪里没人的面干咯。你说了没有好啦啊你们年龄没有你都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 没江米路跟金米奈路好咯，哎，路跟那金米奈路跟银米奈路啥似的，哎，金奈路都没有，江奈路都没有，金奈跟金奈路都没有的呀，喏，路都没有走来看见了哦，高年了就是外面的那那峡谷巴拉的外都是外好咯，那外面路里面都是点累的呢，过点累的个丢咯，好咯喏，哎，有时候来看见了哦，没丢咯，过点累也提前那个。
ဘုဒ္ဓလေးရာအမှုမဲ့မှပဲဖြစ်တယ်။ဘုရားတလေးရာဖြစ်ခြင်းနဲ့ဟာကြလဲ။တရားတလေးရာအမှုမဲ့မှပဲဖြစ်တယ်။ဟုတ်တယ်မနော်။ဒါဆိုတော့ကိုယ်တလေးနဲ့ကိုယ်လောက်တာပဲ။ဘာဖြစ်တယ်လဲလို့သာလုံးလိုက်ရင်ဟော။တယောက်တစ်ယောက်ကတိုက်ခိုက်ကုန်ကြမှာပေါ့လား။အဲ့တော့ဘာလို့ရတယ်လို့ဆိုတာ။သူ့ဒါဟုတ်တပြည်တည်းဖြစ်နေသူ့ပြီးနေမယ်ဆိုတော့သူ့အကျုပ်ချတယ်သူ့လောက်ကြရအောင်သူ့လောက်ကြရတာပေါ့လား။အဲအဲ့လိုတဲ့ခါကျတော့ဟုတ်ဟုတ်ဟုတ်ဒီနိုင်ပြည်မှာတကယ်တည်းအကျုံချတာလေတော့လုံးကြတော့တာပဲပေါ့နော်ဥပါဒိကွေဗန္ဒလေးမှာမိုးရွာဘူးရန်ကုန်ကတော့မိုးရွာတယ်ပေါ့နော်အဲမိုးရွာတော့ရန်ကုန်ကမိုးရွာတာဟာရမိုးရွာတာများလို့နေဆိုတော့ဒိန်တွေကိုလွှဲသွားအောင်သူတို့ဒီမရွာအောင်လုပ်လိုက်မယ်ပေါ့ရာလုပ်လိုက်လို့ရှိရင်ဟောဗန္ဒလေးကမိုးရီဓာရွာအောင်ညာတော့ဓာရွာတဲ့ခါကျတော့ကိုတို့ကမိုးလေးခပ်ပါပါမှာလုပ်ကြိုက်စားဖို့ရတဲ့မြေကြီးလုပ်တာလားမိုးရီရဲ့ပြည်ရွာနေလို့တော့ပြည်မှာမဟုတ်ဘူးညာတော့အဲ့လူတင်တော့သူဒီမိုးရအောင်ပဲလုပ်မယ်သူဒီဘာတရားလုံလိုက်ရမယ်ပဲ။အောက်ပြည်ကဘိုးကခေါက်သားပြန်အောင်တော့။အဲ့ခေါက်သားလို့ရှိရင်သူတို့ကဘိုးပေါ်ပေါ်နဲ့အလုတ်ကြိုက်ထားတဲ့ဟာတွေပဲကြ။ဘိုးပါသွားရင်လုတ်ကြိုက်ထားလို့မရပြန်ဘူးပဲကြ။ဒါတော့အေးမင်းတို့ကဒါလုပ်မယ်ဆိုရင်တို့ပြောလို့။သူကဒါလုပ်မယ်ဆိုရင်လည်းမင်းတို့ကိုပြောလို့ပဲ။မင်းတို့လည်းတို့လည်းကြည့်ရအောင်ဆိုတဲ့ဟာမျိုးလို့။ဟောချုပ်ချာတော့ကြည့်ရတာကြ။တော့ဘာလို့တိုက်ပြေချုပ်ချာဆိုတာအဲ့အစားရှိတဲ့အဲစေသားပြေသားတဲ့ဟာဒီလိုပြောလိုက်ပြီဆိုတော့ပြီးတဲ့ပထေသာမမြင်တဲ့ဟာကပြည့်လို့ပါဗျာတော့အဲအဲ့တော့တိုးတဲ့လူဟာအဲ့လိုမျိုးလေးကတိပြုတ်ပြီးတခါလာတယောက်တဲ့တယောက်နေထိုင်ကြရတာပေါ့လားအဲ့လိုပဲကဲကျုပ်တို့လူသားဆိုတဲ့သူတွေတခါတော့တိုက်ပြီးကလေးတော့ပုံပေါ့နော်လူသားစုကလေးတော့ပုံပဲလူသားဆိုတဲ့သူတွေကဲလူသားချင်းချင်းဟာအချုပ်ချာရှိရမှာပေါ့နော်ပြည့်ဘူးဗျာလူသားအချုပ်ချာပါတော့ဆိုတာတော့မပြည့်ဘူးမပြည့်အဲ့လိုပဲကြည့်ကြတာကူကအတိအောင်အတွက်ဒီကျုပ်ချာကိုဘာနဲ့ပြောရမလို့ပေါ့နော်။အော်ခရိယာနေကြပြန်တော့လို့ပဲ။ဘုရားသခင်ကြီးပဲလေမင်းတို့ကျုပ်ချာ။ဟုတ်တော့လား။ဘုရားသခင်ပြောတဲ့အတိုင်းပဲမင်းတို့လိုက်နာပဲ။ဟောဟုတ်တော့လားနော်။ဒါခရိယာဘာသာဝင်တွေရဲ့ကျုပ်ချာပဲကနော်။တခါမုစလင်ဘာသာဝင်တွေလည်းအဲ့တိုင်းဟိန္ဒူဘာသာဝင်တွေလည်းကျုပ်ဘာသာတွေကျုပ်လိုက်တာပေါ့နော်။ဒါတွေဆက်ရသလား။ဒါတွေတကယ့်ကိုမျှတာလား။ဒါတွေတကယ့်ကိုပြည့်စုံသလားဆိုတာတကယ်ပြည့်စုံတာလဲ။ဒီလိုဗျာတကယ်ဆိုဗေဖာဗျာသမားဟုတ်နေဟောလုံးလာကြပြီဗျာမပြနိုင်တဲ့အခါကျတော့ခရိယပါလာလည်းပြရမှာလို့ဖြစ်ပေါ်ပေါ့ဖြစ်ပြီးပေါ်တာနော်ဒီချိန်တော့တကယ့်စီစီဝေဝေကြီးကောင်းစားပြီးနေခဲ့ပြီပဲခုနောက်ပိုင်းခစ်တဲ့စိတ်ပါပညာတွေပေါ်လာတဲ့ခေတ်ကျတော့အကုန်လုံးကိုလိုက်ပြီးတော့သူသန်းကုန်လို့ရတော့လိုက်ပြီးတော့သူသန်းနိုင်တဲ့အနေအထားဒီလေလူသွားရင်နေရာရောက်နေတို့ဗျာတကယ်ဆိုလည်းမဟုတ်ဉာဏ်ချက်ကြီးရောပြောကြပါတော့เนาะအဲ့တော့နည်းနည်းအာတတနာတတလူတွေကပဲဟောဒီဘာသာဝင်နေတဲ့မှာကောက်ဆောင်လုပ်ပြီးကြံခဲ့ကြတာပေါ့เนาะကြံတဲ့သူတွေကတော့သူတို့လုပ်ချင်တာလုပ်ပြီးတော့မျက်နှာကျွဲသွားပြီကြာเนาะအဲ့လိုဖြစ်သွားတယ်ကြာเนาะအထူးအပြည့်မုစလင်ဘာသာတို့ဘာလို့ဆိုရင်လည်းအဲ့ဒီတိုင်းပဲကြာเนาะတော်တော်ကိုလည်းအဲ့လိုမလှနဲ့အောင်အစည်းအဝေးအောင်ဖိနေတယ်ကြာသူတို့ကဖိနေတယ်ဆိုပြီးရှုပ်ပြီးတော့တောက်ခွာဆိုတော့ဒါကခိုင်းတယ်ပေါ့ကြာเนาะအဲအဲ့လိုမျိုးနဲ့6တာကြီးလောက်လာတယ်ဆိုရယ်ကဲဓာတ်ကွာလဲပါနေပြီပြောကြတယ်နော်အဲ့တော့တကယ်ကျုပ်တို့ဘုရားဘုရားပြောကြတယ်ဘုရားဘုရားကတော့ဖိရောပြီးနေတယ်မြောက်လဲမမြောက်ပြဘူးသူတကယ်ရှိတဲ့အတိုင်းထွားတိုင်းအခုခေတ်သိဗ္ဗံဆရာကြီးတွေပေါ့ဗျာသိဗ္ဗံဆရာကြီးတွေဟာသူ့ကိုဘယ်သူမှမတိတိပိပိဟုတ်တော့လားနော်သူ့မိသားစုကတော့တိကျင်တိမတိကျင်နေသူသတ်သတ်တဲ့အရာဟာတကယ်ကိုဟုတ်နေရဲ့လားသူတယောက်တည်းပါကောင်းပြီဟုတ်လို့လားအဲခုနကတော့ဒီ relativity theory လို့ဆိုတဲ့အဲဒီတည်းသူတယောက်တည်းတည်ဟုတ်လားသူတယောက်တည်းတည်ပြီးအဲ့ဒီ theory ကိုပေါ်ထုတ်လိုက်တော့ဟင်းဟင်းလေးညာလှုပ်လှုပ်သွားကြတာပေါ့ဗျာအဲနောက်သူ့ကိုအင်္ဂလန်ကိုဖိတ်တယ်သူတယောက်ကဒါသူ့ဟာကိုတော်တော်တည်တယ်လို့ထင်တယ်လူတယောက်ကပေါ့ဗျာဖိတ်ပြီးတော့တကယ်ကိုကိုရှင်ပြင်းကြီးကိုပြုစုတယ်လို့ကိုအိမ်မကိုချက်ချက်တတ်တာပြုတာပြောတာအဲအဲ့လိုပြုစုတဲ့အခါကျအဲတို့တယောက်ပဲတည်တယ်လို့ဟောအဲ့ဒီကခြင်ထားတယ်ဗျာဟုတ်တော့အဲတို့တယောက်ပဲတည်လဲအဲ့ဒါကမတုံ့တော့ပါဟုတ်လားသူကမတည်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 ပန်းနေတာရပန်းနေတာပဲလို့သူကတော့အေးသေးပဲပေါ့ဗျာတော့ဘာမှအားမထည့်ဘူးသူမထည့်ဘူးဟောတပြေးတပြေးနဲ့လူတွေတည်ကုန်ကြတာပေါ့လားဟောပိုက်ကြတော့ဒီအဲအဲ့လိုမျိုးလို့ဒီအဲ့ဒါဘာကြောင့်လဲလို့ဆိုတော့သူကဒီအဟိတုကလို့ဆိုတဲ့အဲအကြောင်းရှိရှိပြောတာဟောသူပြောတဲ့စကားကလက်တွေ့ပြကြတဲ့တည်တဲ့စကားအကြောင်းသိချာရှိတယ်တော့သိချာရှိတာဖြစ်တဲ့အတွက်သူများတွေအဲ့ဒီတည်တဲ့စကားရပြောတဲ့ဟာကိုလက်ကြည့်
အဲ့ဒီလိုမင်းတို့တွေ့ရင်မင်းတို့လည်းသိရပါပဲမင်းတို့မတွေ့ရင်မင်းတို့မသိသေးဘူးပဲဟောသူကဒါပဲလေအေးဆေးပဲပေါ့ဗျာနော်ဟုတ်ပါဗျာအဲ့လိုအေးဆေးပဲဆိုတော့သူတို့ကလည်းအိတ်ကြံကြတာနော်သူလည်းသာယေတုကဝါဒဆိုတဲ့ကြတော့သူဟာတည်းမဟုတ်ဘူးသူကဟုတ်ပါဗျာဟုတ်တော့အဲ့မသိကျင်နေပြီလို့သာသိကျင်တော့မင်းတို့လည်းလေးလာပေါ့ဆိုတာမျိုးပေါ့နော်သူကပကတိကလေးပြောသွားတာပဲရှိတာပဲပေါ့ဗျာနော်အဲအဝိဓာပိယသင်္ခါရသင်္ခါရပိယဝိညာဏနဲ့ပေါ့ဗျာနော်အဲအဲ့လိုပြောသွားတာဆိုဒါလဲသူလဲသာဟိတုကဝါဒပဲဗျာနော်သာဟိတုကဝါဒဖြစ်တယ်ဆိုရယ်ဟောအကျုပ်တို့ဘုရားရဲ့ဟိုရင်းကြတဲ့ခါကျတော့ညီချအောင်တစ်နှစ်ထုတ်တာကြတော့ဘယ်သူမှဖဲ့လို့ရွယ်လို့မရဘူးလေကမ္ဘာဒီသိပ္ပိညာရှင်တွေကနေဆိုတာလားဘာသာတရားတွေဆိုရင်ရှင်နဲ့ဆိုရယ်အဲခောက်ခါကြတာပဲဗျာနော်ဒါမှလည်းအဲ့ခေါက်ခါပြစ်လိုက်တဲ့ခါမှာဘုရားပွားဟုတ်ကဲ့ခေါက်ခါမခံရဘူးပါဗျာတော့အဲသူတို့အဲ့ဒါတော့မသိရပဲတို့နားမလည်ရပဲဖြစ်တယ်ဆိုရင်ဟာမျိုးလိုတယ်သူထားလိုက်တာပဲပေါ့ဗျာနော်အဲဟုတ်လို့ရှိရင်ကောင်းတာမို့မဟုတ်လည်းနေပေါ့ဆိုတဲ့ဟာမျိုးပေါ့အဲသူ့တော့ပြန်တော့နေပြီးတော့အဲဒီဝိခါကပြောလို့မရဘူးပေါ့ဗျာနော်ဘောလို့ဆိုတော့တာရဲ့ဒုက္ခဝါဒအကြောင်းရှိရပြောတာလို့ဆိုတဲ့ခါကျပြစ်ပယ်လို့မရတာပေါ့နော်အဲအဲ့ဒီခါမှာဒါအဲ့ဒါဖြစ်တာဘာလို့လဲလို့ဆိုတော့ပြုတ်လို့ဘုရားပြောတာကဒါလူချင်းလူအပေါ်မှာလူတွေအတွက်ဒီအကျုပ်ချပေါ့လေနော်အဲအကျုပ်ချဖြစ်မယ်တစ်နှစ်ကိုသူပြောတာပဲဒါဟောအားထားတင်လက်ထားတာပေါ့သူ့ဘာတခါတည်းအမြောက်ကြီးတွေသဏ္ဍာန်ကြီးတွေနဲ့ချိန်ရွယ်ပြီးသားဒီတိုင်းလိုက်တာရမယ်လို့သူမပြောပါဘူးဗျာနော်သူဘာလက်နဲ့မှရှိဘူးဘာလဲနဲ့မှမရှိတာလေကောဘာအားအင်းမှမတော့ဘူးသူကတော့ဘာအားအင်းမှမတော့ဘူးဆိုတော့သူကတတိယလည်းမဟုတ်ဘူးသူကမင်းတို့ရတာကြီးလည်းမဟုတ်ဘူးသူကသရောသားကြီးလို့တခါလဲလျှောက်တောက်သားနေဟာကြာနော်လျှောက်တောက်သားနေတဲ့သူဆိုတာဟာဘယ်လိုလိသာမယ်လဲကြာနော်အဲအဲ့လိုတောက်သားနေတဲ့သူကပြောတဲ့စကားအဲ့တော့စကားကတကယ်ကိုအတိတ်အရာရှိရတာရှိလို့သာမှန်ရမှာပေါ့တော့ကြည့်ရမှာကြိုက်ကြတယ်လို့ဆိုတာပုံကိုပြီးပြီးကြိုက်တာမဟုတ်ဘူးဟုတ်တော့အဲသူ့ရဲ့ပြောသူကျဲ့ရဲ့ပန်းခါကျဲ့ကိုပြီးပြီးကြိုက်တာကတော့ဟောအဲ့လို့ဆိုတော့ပြုတ်တော့ဗုဒ္ဓဘုရားဟာအဲ့ဒီဒုက္ခိတဆိုလို့ရှင်ကတော့ကဲသူဟာတကယ်ကိုဒိသာပဲလို့မဟုတ်ဘူးလို့ပြောကြတယ်ပေါ့နော်သူ့ရဲ့တိမြင်ပြောသူကျဲ့တာပဲပန်းတန်းနေတာကပဲဒိသာပြပေါ့ဗျာနော်ဟောအဲ့လိုဖြစ်တယ်ပြောပါပဲနော်အဲ့တော့သူ့ဟာတကယ်ကိုပဲလူလောကကြီးဘယ်ကြီးချတာကိုပြည့်ပြည့်ကိုရတဲ့ပြင်တော့ဟောဒီစနေပဲဒါလောက်ပါလို့ဆိုတော့သူပြီးတာပေါ့နော်ပြီးတော့အဲ့ဒါကိုသူပေါ်ထုတ်လိုက်တာပဲဘာလို့ဆိုတော့ဒါအဝိဇ္ဇာပိစီယသင်္ခါရတဲ့ပေါ့နော်ဟောဒီခါရဆိုတာကပြောစင်တော့လူကလုတ်တဲ့ဟာတိုင်းကိုအလုတ်တိုင်းကိုဒီခါရလို့ပြောတာပေါ့နော်လူတယောက်ကလူတယောက်ပေါ်မှာတရားသဖြင့်လုတ်နေတဲ့အလုတ်တော်ဒီခါရမပြောဘူးပြနော်အဲကိုယ်ပဲတွေးစားနေတယ်အဲဒီပါလို့တဲ့သူကနေပြီးတော့အဲရေကောက်ချိန်တိုင်းအမေထပြီးတော့မတော်ဘူးတဲ့။ကိုကနေပြီးတော့ရေကိုးချိန်ကနေလည်းရေလေးခတ်တိုက်တယ်။ဒါသူလောက်နေရပဲမဟုတ်လား။အဲအဲ့ဒါလေတရားလို့ပြောတာမဟုတ်ဘူးကွာနော်။ဒါဟုတ်တယ်နော်။တကယ်တော့မတရားဟာကလေးပဲကျွတ်သူဆရာပြောတာနော်။အဲ့တော့အာဒီအဝိဇ္ဇာပိစံအသင်္ခါရပိခါရပိစံဝိညာဏနဲ့ဆိုတဲ့အရာတွေဟာတကယ်လူတော်ရဲ့မတရားတာတွေကိုချစ်ချုပ်ကုတ်ကပ်ပြီးပြေးသွားနေတာပြောင်းပြောင်းပြည်ကြညိုတယ်လိလာချမကောင်းပါဗျာကောင်းပါဗျာတကယ်တော့ကောင်းနေတာနော်တင်္ခါရလို့ပြောတင်္ခါရကိုတင်္ခါရလို့ပဲပြတာပဲဗျာနော်တင်္ခါရကိုအထက်ကရာပြန်ဖွင့်လိုက်တာကကာယရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့အကြောင်းတရား၄ပါးနဲ့ပြုရထားတဲ့အရာတွေဟာတင်္ခါရတွေဟောသူဒီလိုပြောတာဗျာနော်ကဲပြီးပါလိမ့်မော်ဒါသေးကိုပဲတင်္ခါရရဲ့အနေနဲ့တိတ်မပေါ်တော့ဘူးတကယ်တော့တင်္ခါရမတရားတာပြောတာပဲနော်အပြောတွေမတရားဘူးအပြုတွေလည်းမတရားဘူးနေတွေလည်းမတရားဘူးမတရားဘုံကလည်းအမျိုးမျိုးအာမတရားဘူးလို့ဆိုတာကမကောင်းတာရဲ့မတရားတာတမျိုးပေါ့နော်ဒါကောင်းတာလည်းမတရားတာတမျိုးအဲဒီတည်းဘာမှမဟုတ်တာဖြစ်အောင်လုပ်တာလည်းမတရားတာတမျိုးပဲလေမတရားတာကိုသူကဒီမျိုးတော့ပြောသွားတာဗျာနော်အကုသိုလ်ကံဆိုတော့ပြောတယ်ကာမကုသိုလ်ကံဆိုတော့ပြောတယ်ယူပကုသိုလ်ကံဆိုတော့ပြောတယ်အိုက်ပကုသိုလ်ကံဆိုတော့ပြောတယ်ပေါ့ဗျာနော်အဲ့ဒီဟာမကောင်းတာလို့ပဲလို့ပြောတယ်နော်အကုသိုလ်ကံပဲမကောင်းတာလို့ပြောကြရှိတယ်ပေါ့ဗျာနော်ကာမကုသိုလ်ကံဆိုတာသူများတွေကိုရှောက်ပေးနေတာလို့ဆိုတဲ့ကံသူများတွေကသူတို့ဟာလူယူတာမဟုတ်ပဲ
တို့တော့ပါတစ်ခါဖြည့်ပြီးတော့ပြီးလိမ့်တာလို့ဆိုတဲ့ခါကျတော့ငေါ့တယ်လို့ပြောရမှာမဟုတ်လားဗျာအဲအဲ့ဒါကြောင့်မို့လို့အဲ့ဒီအဓမ္မကုသိုလ်ကံကိုများအဲညှင်းဆန်လိုက်ပြီးလို့ဆိုရှိတယ်ဟုတ်တော့ဓမ္မကုသိုလ်ကံများညှင်းဆန်လိုက်ပြီးဆိုရင်အာတို့တော့ကိုတရားမသိတဲ့သူတွေပဲတဲ့ဟောပြောကြတော့တာဗျာနော်ဒါကြတော့အဲ့ဒီဓမ္မကုသိုလ်ကံဆိုတာဟုတ်တယ်ကိုကတော့သူများကိုကူညီတယ်ကိုကသူများကိုလည်းပေးထားတယ်ကိုယ်သူမြတ်ကိုလည်းကျမ်းမာစေခြင်းချမ်းသာစေခြင်းနဲ့စိတ်ကရှိတယ်ဟုတ်တယ်မနော်ကိုယ်ကသူမြတ်ကိုလည်းပဲယူစီခဲဆိုင်မှုရှိတယ်ကိုယ်ကသူမြတ်ကိုလည်းပဲသိတာကြီးငယ်တွေကိုလည်းကူညီဆောင်ရွက်ပေးမှုတွေလည်းရှိတယ်ကောင်းမှုတွေပေါ့ဗျာနော်အဲ့ဒီကောင်းမှုတွေကကောင်းတာတွေကောင်းတာတွေဖြစ်မယ်အမြင်ကတာကောင်းတာဗျာနော်သူအဲ့ဒီကောင်းတာတွေလောကကြီးရဲ့အကြောင်းဟာဟောဘာလို့လဲဆက်ပေးရပါပေါ့နော်အဲ့လိုပဲသူပေးတာရဲ့အကြောင်းဟာဘာလို့အဲ့သူကူညီရတဲ့အကြောင်းကဘာလို့ဟုတ်ကဲ့နော်အဲသူကနေပြီးတခါလာသူ့ဘောမှာအဲညမပါသေးချမ်းသာပါသေးနဲ့မိသားစားတာကရဲ့အကြောင်းကဘာလို့သူကသူများတွေဘောမှာယူတည်ခိုင်းဆိုင်တာလုပ်တာရဲ့အကြောင်းကဘာလို့သူကသူများတွေကိုကူညီတာတွေသူတို့ကိစ္စဝိတာတွေထောက်ရပေးတာတွေရဲ့အကြောင်းကဘာလို့ကြည့်ပါမဟုတ်လားဗျာအဲ့ဒီအကြောင်းကအသိပဲနော်ဟုတ်ပါတယ်ဗျာအဲ့ဒီအသိရတယ်မပန်မဲနဲ့ဟုတ်တော့လုပ်ပြီးလို့ဆိုလို့ရှိရင်ကတော့ပြေးတာကတည်းကလည်းမကောင်းဘူးကူရကြည့်တာလည်းမကောင်းဘူးဟုတ်ကဲ့နော်အဲ့လိုပဲပြေးတာထားပါလေဆိုတော့ရပါပါစေချမ်းသာပါစေအားလုံးပဲကျမ်းပါပါစေဒါလည်းမကောင်းဘူးဟုတ်ကဲ့နော်အဲအဲ့လိုပုံပဲနဲ့သူ့ကိုယူစီခိုင်းဆိုင်မယ်လို့ဆိုတယ်အဲ့ဒါလည်းမကောင်းဘူးကြာဟုတ်ကဲ့နော်အဲအဲသူ့ကိုတခါတည်းသူ့ရဲ့ကိစ္စဝိစ္စတွေကိုအကူကြီးထောက်ရပေးတာလည်းမကောင်းဘူးကြာနော်ကူညီဆောင်ရတာတော့ကောင်းတယ်ဟုတ်လားကူညီဆောင်ရတာကောင်းမှမလို့လည်းပဲသူ့အတိအကျကောင်းအတိအကျနေပြီးတော့ဖြစ်နေတဲ့အလုပ်ကိုပြောရမှာလားမှန်ပါဗျာလုံတဲ့အတိဟာဆက်သက်နေတယ်အတိအကျလည်းဖန်ခံရမယ်အလုပ်ကလည်းဖန်ခံရမယ်အတိအကျပါရုံလို့ရှိရင်အလုပ်ကလည်းပါရုံတယ်ပေါ့နော်ဟောအဲ့လိုမျိုးလို့ဖြစ်နေတာကြတော့ခုနပေးထားတာတို့ကူညီတာတို့လည်းပဲအတိအကျပါနေပြီလို့ဆိုတဲ့အခါကျတော့ဟောအဲ့ဒီအလုပ်တွေလည်းပါတယ်လို့သူပြောရတာပေါ့ဗျာနော်အဲ့တော့ကာမကုသိုလ်တွေလည်းကောင်းဘူးလို့ဟောဒီကပြောတော့ဘာလို့လဲဆိုတော့ကာမစိတ်တဲ့ကုသိုလ်လုပ်တာဟုတ်ဗျာနော်အဲ့အဲ့လိုလုပ်တာကုသိုလ်ကတော့ခုနအကျင့်လက်ပြီးပေါ့ဗျာနော်အဲ့ဒါတွေကိုကောင်းဘူးလို့သာပြောလို့ပြောရတာပေါ့ဗျာပြောပြီးဆိုရင်ကိုပဲသူကအာကောင်းကောင်းတဲ့ဟာကိုကောင်းပြောတာအဲ့လိုသူလဲနဲ့သာပြောလို့လည်းဒါကဲ့တော့တာဗျာနော်အဲ့နောက်ချက်ပြောတာလို့သူပြောကြသူပေါ့နော်တကယ်တမ်းကတော့ကျုပ်ချာမသိလို့ပြောတာဗျာเนาะတကယ်ကျုပ်ချာကလူမသိပဲနဲ့ဟုတ်ကဲ့เนาะလူမသိပဲနဲ့လူပေါ်မှာကောင်းတာလုပ်လို့လဲကောင်းတာမဟုတ်ဘူးဗျာเนาะကိုယ်စိတ်နဲ့ကိုကောင်းတာလုပ်တယ်ဗျာသူကြောက်ရဆိုအယူတယောက်ကနေပြီးတော့သူ့မှာဖြည့်ခဲချုံရှိတယ်ဆိုတော့ဖြည့်ခဲချုံကိုပြည့်ကျင်တယ်ဆိုရင်ထုတ်ပြီးတယ်ဒါကောင်းပါဗျာเนาะအဲတူတူရကောကတူတူမိတ်ဆွေတယောက်ရဲ့ဤလေးပေါ့ဗျာအဲ့ဒီမိကြီးကသူကတည်းကစိတ်ကယူတာတဲ့သူကတော့အတူမေကိုမေးတယ်သူမိပါအောင်ပေါ့ဗျာအမေဒီဖဲကျွတ်ကျွန်တော်ဆယ်တူလားမေးတယ်အော်မင်းဘုတ်ထားမင်းဘုတ်နေရပါမယ်ဒီဖဲကျွတ်ပေါ်ပြောတာပေါ့ဗျာအဲ့လိုဒီကျွန်တော်ဆယ်ကျွတ်ဆိုရင်ကျွန်တော်ပိုင်မယ်ပေါ့နော်ပေါ့အေးမင်းပဲဝတ်နေရမှာမင်းပိုင်တာပေါ့အဲ့လိုဒီကျွန်တော်ပိုင်နေဆိုရင်ကျွန်တော်ဆယ်ကျွတ်လည်းဒီမြပေးရင်ပေးမှာနော်ပေါ့အာလူတော့ဖြစ်ပါမလားကွာ။အဲ့လိုကပေးထားတာသူများကိုပေးဖို့ရတယ်ပေးထားမဟုတ်ဘူးကွာ။ဘေးဝတ်ကိုပေးထားတာပေါ့ဗျာ။အဲအဲ့လိုဆိုရင်တော့ကျွန်တော်ပိုင်တာမဟုတ်ပါဘူးကွာ။အဲအမေတို့ပိုင်တာပဲပေါ့ပေါ့။အဲ့လိုဆိုရင်တော့လည်းပဲကျွန်တော်သူများပေးပြီးရှင်ပဲပေးပြီးလို့မရဘူးလို့ဆိုရင်တော့အမေတို့ပိုင်တာဆိုရင်အမေတို့ပဲယူထားလိုက်တာတော့ဒီကိစ္စကိုချုပ်ပေးခဲ့တယ်ကွာ။တော့အဲချုပ်ပေးသူ့ဟာလည်းဘယ်လိုပါလဲလို့ကြည့်ကြတာပေါ့ဗျာ။နောက်တစ်နေ့ကျတော့ကျိုးစဲချပြီးပြရတာကွာလေယူတာဟုတ်ရတော့အဲဆူလို့လာတော့ပြအဲ့လိုပေါ့ဗျာအယူကပေးတာဆိုရင်ကတော့သူ့လိုယူဖို့ကောင်းပါမလားကွာမှန်ပါဗျာညွှန်တာကွာလည်းပဲမကောင်းဘူးရတော့ဘာလို့ဆိုတော့ကို့အသိနဲ့ဒီချေဖိတ်ရတာပြီးပါလေပဲကိုကသုံးတော့လည်းကောင်းပါမို့လားမှန်ပါဗျာကိုကကို့မသိပဲနဲ့သူပေးတာဆိုကြတဲ့ကမှန်ပါဟောဟုတ်ပြီသူ့လိုနဲ့သူပေးတာကတော့မှန်ပါသူ့လိုအပ်ရဲ့ပြည့်တဲ့တိုင်းဖြစ်လာမလားမဖြစ်လာမလားဆိုတော့သူမသိဘူးရတော့မသိပါဘူးအဲမသိတော့သူလည်းပဲပါတာပေါ့နော်အဲ့တော့ဟောလူချုပ်ချာကိုသူတို့ပြပြောတာကတော့က
ခုနကတော့ကံလေးမျိုးနဲ့ပေါ့နော်မျိုးအော်ဒီကံလေးမျိုးကတော့မင်းတို့ဆောင်းချောင်းခါအာဂုတုကံလည်းမင်းတို့ဆောင်းချောင်းခါဒါမှဂုတုကံလည်းမင်းတို့မကျူးတော့ဆောင်းချောင်းခါဒီမဂုတုကံလည်းမကျူးတော့ဆောင်းချောင်းခါအဲ့ပါဂုတုကံလည်းမကျူးတော့ဆောင်းချောင်းခါပြောမယ်ဆိုရင်တော့သူဆောင်းချောင်းမယ်အခု၄မျိုးပေါ့နော်အဲ့ဒီကံနေဆိုတာလည်းပဲအပြောတွေနဲ့လည်းလုတာပဲအပြုတွေနဲ့လည်းလုတာပဲအကြေးတွေနဲ့လည်းလုတာပဲပေါ့ဗျာဟုတ်ပါရဲ့အဲ့ဒီအပြောအပြုအနေတွေကိုပဲအာကံနေလို့သူပြောတာဖြစ်ပါပြီပေါ့တော့ဒီအပြောအပြုနေတွေကလက်နဲ့ပြောချင်တာတွေပြောနေတာပေါ့ပဲနဲ့ခုနမကောင်းတာတွေလည်းပဲပြောတယ်ကောင်းတာတွေလည်းပြောတယ်ဟုတ်နော်အဲဒီခါလဲဒီပြုတ်ဖြစ်တာတွေလည်းပြောတယ်နာဖြစ်တာတွေလည်းပြောတယ်ပေါ့ဗျာနော်ကဲအဲ့ဒီလိုဆိုတော့ဒီလိုတွေမပြောကြနဲ့ဟေးဒီလိုတွေမလုပ်ကြနဲ့ဟေးဒီလိုတွေမနေကြနဲ့ဟေးဆိုပြီးဒါလားအချုပ်ချာထားခဲ့ရပါမို့လားဒီအချုပ်ချာတိုင်းသာနေနိုင်သွားရင်ဘုလောကရဲ့ညှိချသွားမှာမို့လားဒီအချုပ်ချာကိုမသိဘူးပြတော့ဒီအချုပ်ချာကိုမသိတဲ့အခါကျတော့လူတွေကလည်းပဲအာဟုတုကံတော့ပဲကြောင်ဖို့ကြိုးစားကြတာပေါ့နော်ဒါတော့မှလည်းတကယ်အလိုရှိလားလို့ဆိုရင်ကြောင်ကြဘူးပြတော့ဒါမှကုသကံဆိုတော့ဘွားကဘွားပါတယ်ဖြစ်လာတယ်မလျှောက်နေမကပဲပေါ့ကွာနော်ဝိပါကုသကအာယပါကုသကလည်းဘွားကဘွားပါတယ်အဲ့တော့အဲ့လိုမျိုးလို့အကုသကဘွားလို့ချင်းပါဖြစ်မှာဒါမကုသကဘွားရဲ့ပါဖြစ်မှာဝိပါကုသကဘွားရဲ့ပါဖြစ်မှာအာယပါကုသကဘွားရဲ့ပါဖြစ်မှာလို့ဆိုတဲ့အကြောင်းကိုဒီပရိစ္ဆေဒုဘဆိုတာဒီပြောတော့တာပေါ့လားပြောတဲ့အခါကျမှဒါတကယ်လို့သာပရိစ္ဆေဒုဘသိရင်တော့ဒီအချုပ်ချာကိုလိုက်နိုင်တာပါဟုတ်ပါတယ်အဲတော့ဘယ်မသိရင်တော့ဒီအကျုံချာကိုလူတွေမလိုက်နိုင်ဘူးဗျာဒီအကျုံချာကိုလိုက်နိုင်လို့ရှိရင်လူတွေကတရားနေကြပါနော်တရားနေကြရင်လူတွေငြိမ်းချနေကြမှာမဟုတ်လားဗျာအဲ့ဒါကြောင့်မို့လို့ဆက်တော်ခင်ဗျားတူတော့ဒီပရိသတ်ဘုဘကိုဒါဟောခဲ့တာဗျာသူကတော့ကြီးကြီးလေးဟောခဲ့တာဖြစ်တဲ့အတွက်ဒီကနေ့လူတွေအနေနဲ့ကတော့ဒါနားလည်ဖို့အတွက်ဆိုရင်ပဲဘလောက်ကြီးများချဲ့ပြီးသူ့ပြောနေကြပါတို့လို့ဆိုတာမျိုးတောင်မှသိထဲမှာဖြစ်ပြီပါတယ်ဗျာနော်အဲ့တော့တတ်နိုင်ရင်တော့ပြေဟောဒီပရိသတ်သူပါဆိုရင်ဟောတော့ပြေနားလည်အောင်တော့ပြေအဲကျူးစားပေးကြပါနားလည်တယ်ဆိုတာတကယ်ကိုကိုကိုသိသွားတဲ့ကိုတတ်သွားတဲ့အဖြစ်ကိုနားလည်တယ်ပြောတော့ပါဗျာနော်ပရိသတ်သမုပ္ပါဆိုတဲ့ပါဠိကိုရွတ်တ်ဖတ်တတ်သွားတာကိုတတ်တယ်ပြောတာပေါ့ဗျာနော်ပရိသတ်သူဘရဲ့အနက်တွေကိုကိုတတ်သွားတာပေါ့နော်အဲအဲ့ဒီအနေထားရောက်အောင်လေ့လာကြပါလို့ပြောရပါဗျာနော်အဲ့တော့ဒီပတိယပြောခဲ့တဲ့ဒီနေ့ကပြောခဲ့တဲ့အတိရဲ့အတိုင်းရဲ့ဒီနှစ်ခုပါပဲဗျာတော့အဲ့တော့အတိတောင်အတိတိုင်းမဟုတ်ဘူးဟုတ်တော့လားအဲလွဲချောနေတဲ့အတိတွေပေါ့ဗျာတော့ညင်သွားနေတဲ့အတိတွေပေါ့တော့အဲကိလေသာအတိတွေအတိတွေပြောလိုက်တာပါဗျာတော့ကိလေသာမဟုတ်တဲ့အတိကိုတော့ဒီနေရာမှာအတိတွေတော့မပြောဘူးတော့အလုတ်ဆိုတာလည်းပဲမဟုတ်တဲ့အလုတ်တွေလွဲချောနေတဲ့အလုတ်တွေကလည်းအလုတ်လို့ပြောလိုက်တာပါဗျာတော့တစ်သက်တည်းပြောတဲ့ဟာတိုင်းကိုအလုတ်လို့ပြောတာမဟုတ်ဘူးအဲကိုယ်နဲ့ပြုတဲ့ဟာတိုင်းကိုလည်းအလုတ်လို့ပြောတာဘူးမျက်နှာကိသာကိုလည်းပါချိုးထားတဲ့ဟာတိုင်းပဲလို့လို့ပြောတာပေါ့ဘူးပေါ့နော်အဲကျုပ်တို့ဘုရားပြောတဲ့စကားကိုစိတ်အကျယ်ကြီးသုံးနိုင်အောင်ကြည့်လိုက်မသွားပါနဲ့ပေါ့နော်ကျုပ်တို့ရဲ့ဒီမှားရွဲ့နဲ့အတိနဲ့မှားရွဲ့နဲ့အလုပ်တစ်ခုအပြာနာဖြစ်နေဖို့ကြောင်းနေဖို့ပဲဒါပြောလို့တာပါလို့ဒီလိုဆိုလို့တာဗျာနော်အဲ့တော့ပရိသတ်သဘောပတ်ကိုပြောမယ်ဆိုရင်ဒီပရိသတ်သဘောပတ်ကိုနေကြတဲ့အခါမှာကိုယ့်ဘက်ကြည့်လို့နည်းနည်းမှမပူသေးနဲ့မှန်ကန်တဲ့အသိပဲရှိ ਉਹ နည်းနည်းမှမရောက်သေးနဲ့မှန်ကန်တဲ့အပြောအပြုအနေဖြစ်တဲ့အလုပ်တွေလည်းနည်းနည်းမှမရောက်သေးနဲ့အသိကြောင့်အလုပ်ဖြစ်တယ်လို့ဆိုတာမှားရွေးတဲ့အသိကြောင့်မှားရွေးတဲ့အလုပ်ဖြစ်တာကိုပြောတာအလုပ်ကြောင့်တခါအသိဖြစ်တယ်ဆိုတာလည်းမှားရွေးတဲ့အလုပ်ကြောင့်မှားရွေးတဲ့အသိတွေပဲဖြစ်တယ်ဆိုတာကိုဒါပြောတာလို့သူပြောရမှာပေါ့နော်အဲအဲ့ဒီဟာလေးကိုဒါအချုပ်ချာကိုဒီလူအချုပ်ချာပြီးလို့ရတဲ့ဟောတာရင်းဟာတော့ပြဲဒါစီကကလည်းဒါတက်လိုက်တာလို့ပြောကြသူများတော့ကဲအဲ့ဒါလေးနဲ့ပဲဒါကျူတူချိန်လေးကုန်သွားပြီကတော့အဲ့ဒါလေးနဲ့ပဲဝတ်စားတဲ့အချိန်ပါပြည့်နေတော့ကျေတော့ဒါလို့ခေါ်ပြီးတော့ဒီကုန်းချူကြအောင်ပါ။